အမေစီရနှုတ်ဆက်လိုက်ပါနော်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုစိတ်နဲ့ဖြာကျမ်းမာချမ်းသာကြပါစေဆက်လိုက်မနော်ဟုတ်ပါစေအဲ့တော့ဒွါရတင်ခါဟကဓမ္မမိတ်ဆွေတို့မေးခွန်းဆက်အောင်နော်1998မှာဓမ္မမိတ်ဆွေတို့မပါအောင်နော်99စာမျက်နှာမေးခွန်းဟောင်းဆောင်စာမျက်နှာ140နံပါတ်1မေးခွန်းမှာဒုတိယတစ်ပိုင်းမှာမိထားပါရဲ့နော်မနောဒွာရ၌မနာနှင့်ဒွာရအယကိုစုံလင်အောင်ဖြည့်ဆို့ပါနော်အဲ့တော့မနောဒွာရကိုကြည့်လိုက်ရင်ဓမ္မမိတ်ဆွေတို့မိကုန်းပုံစံတာနော်၃နှစ်မှာလေနော်ဒီနေရာဝဲဓမ္မမိတ်ဆွေတို့မိသွားတာပါနော်အဲ့တော့မနောဒွာရမှာမနာနှင့်ဒွာရအယနော်အဲ့တော့မနောဒွာရပုံရဲ့အဖွင့်ရဲ့နော်အယကောက်ရဲ့ကိုသူကစုံလင်အောင်ဖြည့်ပါတဲ့ဆိုတော့နော်ဓမ္မမိတ်ဆွေတို့နော်မဆုမှာလဲเนาะစာမျက်နှာ210မှာရှိပါတယ်ဓမ္မမိတ်ဆွေတို့ဘယ်လိုဖွင့်ထားလဲဆိုရင်နှစ်ချက်ပေါ့เนาะပထမတစ်ချက်ကအဋ္ဌပေကိုဘယ်လိုယူလိုက်ပါလဲမနောဓာရဝေဇံစသောဝီဓိစိတ်တို့ဤဖြစ်ကြောင်းဖြစ်သောကြောင့်ဘဝင်ကုပစ္စေတာစိတ်19ပါးသည်မနောဓာရမြည်ဤเนาะအဲ့တော့မနာနံဓာရံမနောဓာရံဆိုเนาะအဲ့တော့ဒီနေရာမှာမနအယနော်ဘာလို့ယူပါလဲမနောဓာရဝေဇံစတော့ဝီဓိစိတ်တို့ရဲ့ဖြစ်ကြောင်းဆိုတော့မနအယယူတာမှာအာဝေဇံစတော့ဝီဓိစိတ်ကိုယူပါတယ်နော်ဓာရအယကြတော့ဘာလို့ယူပါသလဲနောဓာလခေါ်တဲ့ဝင်ကုပစ္စေတာစိတ်19ပါးကိုယူပါတယ်နော်အဲ့တော့နောက်အဓိပ္ပာယ်အဖွင့်မှာကြတော့ဘဝင်စိတ်တို့တည်တာလျှင်ဖြစ်တော့နော်ဒါလိုလဲဓမ္မမိတ်ဆွေတို့ယူလို့ရပါတယ်မှတ်စုမှာပြင်ထားတာရှိပါတယ်ဝီစီစိတ်တို့ဤဖြစ်ကြောင်းဖြစ်တော့ဘယ်စိတ်တည်ပြန်လျှင်လဲဘဝင်ကုပစ္စေတာစိတ်19ပါးတည်ပင်မနောဒွါရမြည်ဤနော်အဲ့တော့မနောယေဝဒွါရံမနောဒွါရံဆိုပြီးတော့နော်ပါဠိအဖွဲ့မှာလဲဓမ္မမိတ်ဆွေတို့နော်ရှင်းနှမ်းမှာလဲနှစ်ချက်ပြန်ဖွင့်ထားပါတယ်နော်အဲ့တော့ဒီနံပါတ်1အဖွဲ့မှာကြတော့နော်မနအယောက်လည်းဘာဘဲယူပါသလဲနော်ဘဝင်စိတ်ဒီတာလည်းရင်ဖြစ်တော့ဆိုတော့ဘယ်စိတ်ကိုပဲယူပါသလဲဘဝင်ကုပစ္စေတာစိတ်19ပါးသည်ဘင်းဆိုတော့မနအယလည်းဘဝင်ကုပစ္စေတာစိတ်19ပါးနော်မနောဓာရမြည်ဤဆိုတော့နော်ဓာရအယလည်းဘာဘဲပြန်ကောက်ပါသလဲဘဝင်ကုပစ္စေတာစိတ်19ပါးကိုပင်ယာဤနော်အဲ့တော့မနနဲ့ဓွာရအရာနှစ်နီးောက်ပါတယ်ဒီနေရာလဲဓမ္မမိတ်ဆွေတို့မေးပါတယ်နော်2009မေကွန်စာမျက်နှာ141နံပါတ်1မေကွန်မှာဒုတိယတစ်ပိုင်းမေးပါတယ်မဟဘဝိပဲစိတ်တို့ဤဓွာရဝိမုတ်ဖြစ်ရခြင်းအကြောင်းကိုလည်းဖြေဆိုခဲ့ပါနော်ပြီးခဲ့တဲ့တပတ်ကဓမ္မမိတ်ဆွေတို့1992တုန်းကတခါမေးသေးတယ်ပေါ့နော်အဲ့တော့ဒီမှာဓမ္မမိတ်ဆွေတို့အဖြေမထည့်ထားပါဘူးနော်အဲ့တော့ဟဲကိုဝီဘဲစိတ်တို့ဒီဆိုပြီးတော့နော်ဗာနဲ့အကြောင်းပြပါတယ်လေပရိသတ်တွေပဝင်စုတိကိစ္စဒါနော်တတ်တော်ကြနော်အဲ့တော့မှတ်စုစာမျက်နှာဆိုရင်214မှာရှိပါတယ်နော်အဲ့တော့ပရိသတ်တွေပဝင်စုတိကိစ္စတတ်ခိုက်ဆိုရင်ဒွာရဝိမုတ်စိတ်ဖြစ်တယ်အဲ့ဒီမှာလဲမဟာကောဝိဘက်စိတ်ဆိုတာပရိသတ်တွေဘဝင်စုတိကိစ္စဒါတက်ကြတဲ့အတွက်နော်အဲ့တော့ဒွာရဝိမုတ်စိတ်အမြဲဒွာရဝိမုတ်ဧကံပေါ့နော်အထောက်ဖြေထားပါတယ်နော်2000ခုနှစ်စာမျက်နှာ143ဟာမေခွန်းနံပါတ်1မှာဒုတိယတစ်ပိုင်းပါပါတယ်ရွေပင်ဆောက်ဝိညာဉ်နှင့်အပ္ပနာသောတို့ဒရဝရ၌သာဖြစ်ရခြင်းအကြောင်းကိုလည်းဖြေဆိုပါเนาะအဲ့တော့ဒွေတဆန်နဲ့အပ္ပနာသောဆိုတော့36ပါးသောစိတ်တို့ဒရဝရ၌သာဖြစ်ရခြင်းအကြောင်းဒါကိုခွဲပြီးမေးတယ်ပေါ့เนาะမနစ်ကလည်းဓမ္မမိတ်ဆွေတို့မေးတယ်ထင်တယ်เนาะအဲ့တော့အမေအဖြစ်မှလည်းပါပါတယ်
နော်အဲ့တော့ဒွေပင်စဝိညာဉ်30ဒွါရ၌ဖြစ်ရခြင်းအကြောင်းကြတော့မိမိတို့ဆံရဒွါရအတိတိ၌သာဖြစ်တော်ကြနော်အဲ့တော့အပနာဇောတို့ကြတော့မနောဒွါရဒွါရ၌သာဖြစ်တော်ကြနော်အဲ့တော့ပေါင်းပြီးပြောထားလို့ပေါ့နော်အဲ့တော့ဒွါရ၌ဖြစ်တဲ့ဆိုတဲ့နေရာမှာဒွေ30ရကြတော့ဆံရဒွါရအတိတိအပနာဇောဟာမနောဒွါရနော်ဒါကြောင့်မို့လို့ဒွေပင်စဝိညာဉ်နဲ့အပနာဇောတို့သည်ထိုက်သည့်အားလျော်စွာဒရာဇရာစီ၌သာဖြစ်ရခြင်းဖြစ်ပါသည်ပေါ့နော်စာမျက်နှာ146 2000မှာလဲနံပါတ်1မိခွန်မှာပါပါတယ်ဒွါရခေါ်ပုံကိုတီကာကြော်ပြဥပမာနှင့်တကားဖြေဆို၍နော်အဘဲကြောင့်အဘဲစိတ်ကိုမနောဒွါရဟုခေါ်ရပါသည်ဖြေဆိုပါနော်အဲ့တော့ကိစ္စရဲ့အဓိပ္ပာယ်တို့နော်ဒွါရရဲ့အဓိပ္ပာယ်တို့နော်ဓမ္မမိတ်ဆွေတို့မိတယ်နော်အဲ့တော့ဒွါရကြတော့ဓမ္မမိတ်ဆွေတို့ဘာပါပါလဲဆိုရင်ဥပမာပါပါတယ်ပေါ့နော်အဲ့တော့ဒွါရခေါ်ပုံကိုတီကာကြော်ပြဥပမာနှင့်တကားဖြေဆိုရတော့ဘာနဲ့ဥပမာပေးပါလဲတကယ်ဒီတကပောင်းနဲ့ဥပမာပေးတယ်เนาะအဲ့တော့တကပောင်းဥပမာเนาะထွက်သူဝင်သူနှစ်ယောက်သောသူတို့ဤထွက်ရထွက်ကြောင်းဝင်ရဝင်ကြောင်းဖြစ်တကယ်သူเนาะဒွါရဆိုရင်သူဟာစက္ခုဒွါရနဲ့စတယ်ပေါ့เนาะစက္ခုပတာရယုံနဲ့စတယ်เนาะဒါဆိုရင်စက္ခုပတာဒစသည်တို့တည်လေเนาะဓမ္မမိတ်ဆွေတို့လိုင်းတားပါမယ်ပြင်စားဒွါရဝေဇံအစရှိသောနန္တရာတို့ဤဖြစ်ကြောင်းဖြစ်တော်ကြောင်းနော်ဘဂတိတကားများနှင့်တူရကစကုပတာရစသည်တို့ကိုဒွါရဟုခေါ်ဆိုရပါသည်တပိုင်းကအဘဲကြောင့်အဘဲစိတ်ကိုမနောဒွါရဟုခေါ်ရပါသည်နီးဖြေဆိုပါဆိုတော့နော်အဲ့တော့မနောဒွါရအရာဓမ္မမိတ်ဆွေတို့နော်အတိတ်ပဲနှစ်ခုဖွင့်ထားတာရှိပါတယ်အရာကနှစ်ခုနဲ့ပေါ့နော်အဲ့တော့1999နံပါတ်1မေခွန်အတိုင်းပါပဲနော်ဒါဓမ္မမိတ်ဆွေတို့ပြန်ကြည့်လိုက်မယ်နော်စာမျက်နှာ148 2004နော်နော်2004မှာဓမ္မမိတ်ဆွေတို့မမေးဘူးနော်2005မပါသေးဘူးเนาะတပတ်မစ2009နော်နံပါတ်3မှာကြတော့เนาะအရှိယာနှစ်လို့ပဲเนาะဒွါရမီပုံကိုဥပမာပြဖြည့်ဆို၍ဆိုเนาะဆက်သွားတယ်เนาะတပတ်မစ်ဆီတို့မေးထားတယ်เนาะဘဂတိတကားပါဥပမာနဲ့တပတ်မစ်ဆီတို့ဖြည့်ပါမယ်2010စာမျက်နှာ156ရောက်ပါမယ်။နံပါတ်1မေကွန်းရဲ့ဒုတိယပိုင်းနော်။ဒွါရသင်္ဃဟ၌ဒွါရ၏အတိတ်ဘဲကိုလည်းပေါ်လင်အောင်ရေးသားဖြေဆိုခဲ့ပါနော်။အဲ့တော့ဓမ္မမိတ်ဆွေတို့ကြက်မယ်နော်။ဒွါရမြီပုံကိုဥပမာနဲ့နော်။မေးပါတယ်3နှစ်တောင်ရှိသားနော်။စာမျက်နှာ159 2012မေကွန်းမှာနံပါတ်1မှာမနောဒွါရ၏အတိတ်ဘယ်ကိုရေးသားဖြေဆို၍เนาะဒါဘယ်ဓမ္မမိတ်ဆွေတို့မေးတာเนาะ2013စာမျက်နှာ160နံပါတ်1မေခွန်းစကုဒွါရ၏အတိတ်ဘယ်ကိုရေးသားဖော်ပြ၍เนาะအဲ့တော့เนาะဟိုအရှိယပင်စဒွါရမှာကြတော့ဓမ္မမိတ်ဆွေတို့တပိတ်အတိတ်ပဲအဖွင့်ရစကုဒွါရเนาะဒါဥပမာနဲ့ဖွင့်လိုက်တာပေါ့เนาะအဲ့တော့ဒီမှာလည်းเนาะစကုဒွါရရဲ့အတိတ်ပဲဆိုတဲ့အတွက်เนาะဒွါရရဲ့အတိတ်ပဲမှာစကုဒွါရဆိုရင်ပြန်ဖော်လိုက်မယ်ပေါ့เนาะအဲ့တော့ပင်စဒွါရဝိဇန်းစတော့စကုဒွါရီကဝီထီစိတ်တို့ဤဖြစ်ကြောင်းဖြစ်တော်ကြเนาะစကုပတာရယုတ်တိစကုဒွါရမိဤနော်အဲဆိုဒီနေရာမှာစက္ခုဒွါရမဟုတ်ဘဲနဲ့ပေါ့နော်ဓမ္မမိတ်ဆွေတို့သောတဒွါရတို့ခန္ဓာဒွါရတို့နော်ဒါမျိုးမင်းရင်လည်းဓမ္မမိတ်ဆွေတို့ရပါမယ်နော်2014ခုနှစ်နော်နံပါတ်1မေခွန်း
no dutiya dabai ma dwara tingha la dwara ro yi adeibe ko le upama pya phie su ke ba no ya me no dabai me se a ra bin 2015 sa myanna 162 no nabat 3 me kon bo no Nabat tahu mereka, puja bimbau, kusi teme, kusa kali jauh sudah kedu. Uba kata ni renasai nabat ne, mahawibesai sebaru I sarwari ka, dwarawi muda piya bumiya ku, konusa pita sa acam piya pisu keba. No, ro sarwari ka dwarawi muda. No, ro tua cawra lama jangka piya bung supro kue mira le si lebo. No, di mana lah tuah sarwari kalau mire, dwarawi muda le mire. No, lo sarwari kalau jalo, no, jen sarwara ma pibong soin, tuah ubah kadang ni nasi nebane, ma ubah sesi sebah soin, ubah kadang ni nasi nebaga, tadi ni nagi sa, terayon kesa bo, no, lo ma ubah sesi sebaga, terayon kesa, mana lo lah macam lo. Terdahyang kesa tabiro pido sadwari ka, no? Biar ubah kadani nasi nampane mau awi biasa separuh di beri dende, bahwe suci kesa takhai jaro, apa cipale? Dwara wimoda, no? Tasyi sadwari ka, dwara wimoda cipadi bo, no? Tadi mami suruh esy malle, no? Tangguh aku zema mito abal. นัทเอาเสียช้าสามยันนาเดียช้าเสงอ่ะเนาะนับว่าโกมีโกมาบาบาร์เลยเพราะว่าจะคุยเอซ่าอะไรเอซ่าองเซียมยาวสวยต่อปีเตอร์เบวินสุริเซดูอีดวาราวิโมพิอาเจนเอจังกูตีกันเนี่ยเอ็นยี่ยี่ตาจุยเลยส์ถ้าจะมาไม่สุดเอเชียมาบาบิดาส์หรอเนาะเชียบิดาส์หรอมาไม่สุดเนาะไม่รู้ว่าเนาะ เนี่ยเป็ดตัวเดียวท่านเนาะนัทเอาสักคำมาหรือว่าไม่สิรู้จีบ้างไม่มีเนาะอะไรบีนัทเอาเสียก็นับว่ากูมีคนลีเนาะตอนนั้นถึงฮาลิมมาเลยยาวบีเนาะเอเชียมีตัวอะไรปงเซมอยู่บ้างเว้ เราสูบเท้าเดียวสูบเดียวสูบตัวสกากเกตุตั้งแต่ยาดรอร์ไนต้าพิจารณ์ตัวต้องใช้ชาวบ้านตัวสิ่งตัวอีดรอร์ไนต้าพิจารณ์เช่นเจ้ามีอาสระเนาะตัวเขยเบี้ยวไม่บอกเนาะด้วยเป็นสาวเงี้ยเสียจะเสียว่าจ้ารอสัญญาดรอร์ดีดีมาพิจารณ์เป็นอันนั้นโซจ้ารอเนาะนั่นใช้ชาวบ้านมโนดรอร์มาพิจารณ์เนาะถ้าสูบเห็นทายดีอาลีอาสระดรอร์ไนต้าพิจารณ์เลยบอก เออถ้าส่วนใหญ่ทวาราติงห้าวจะมารูปยันจี้อ่ะบ่เนาะทวาราติงห้ามาทำไมไม่สืบรูปารีมีแต่เล่บ่เออทวาราติงห้ามาทวาราโบยเอเดียเบอุบมาเนตกว่าอันนี้เรามีเลยเนาะทำไมไม่สืบรูปอุบมาเนตกว่าพบยาบ้าส์เนาะปกติเด็กเก็บว่าอุบมาเนตทำไมไม่สืบรูปเจ้าแม่บ่เนาะเออแบบนี้ทวาราชาวบ้านอพยพมาเนาะ เราเป็นสาวเราเรามาจากเราตัวสักคู่ดาราเอเดียเบลอุบมาเนี่ยเพื่อนพี่ดาราเอเราเลยทำไมไม่สืบรู้มีตัวอะไรบ่เนาะเป็นสาวเราเวเซนซาโดสักคู่ดาริกาวิธีสิ่งตัวเย็บเชิดจ้าเนาะเพื่อนรู้สักคู่ปตาราอยู่ดีสักคู่ดารามีบาร์เลยเนาะเรามโนราจารอมโนราเอเดียเบลุเลมิราเลสีเนาะเรามโนราเอเจ้ากูเนาะเป็นรู้เก้าบาร์มาเลสบ่ เนาะเราไม่นอนเราอดีตเป็นเนี่ยอยากเอาพยัญชนะมาไม่สิรู้แต่เช่นเนี่ยมีบาร์เลยเนาะเราได้มาไม่สิรู้มาสุดเลยพี่รู้ใช่เนาะเราบีไม่นอนเราอยากเอาเด็กเข้ามาที่ก็เสียอารมณ์ส่วนเบาเบาเก่าตัวบาร์เลยเพื่อนกูพิสัยอาศัยสกุบเบาเก่าตัวบาร์เลยเนาะแต่ส่วนเช่นเสียอารมณ์ส่วนเนาะไม่นอนเราอยากเอาพยัญชนะเด็กเข้าเดนยามาเพื่อนกูพิสัยสกุบเบาเก่าตาบ้าจังอยู่อาบัดเลยเนาะอดีตเราบ่เห็น พอเห็นก็แสดงน่าสาเร่พอเห็นนี่กูรู้ป้าจ๋าไม่อยู่ยาบาดเลยเนาะแต่ส่วนเจ้าเสียบ่เนาะที่ก็เสียอายาส่วนตัวพ่อจะจำยาบาดเลยเนาะมโนราเวสังกูตัวตายเสียด้วยเลยเจ้าจูบอยู่เดือดร้อนเลยเนาะอันนั้นเราพิสิทธิ์แต่ไหนรู้พอเห็นกูพิสิทธิ์ได้สักกูบ้าก็รู้มโนรา
မိပါတယ်အတိဒဘဝင်ဘဝင်ကဇလနာတို့ကတော့နော်နောရရဝိဇန်ကိုအနန္တရပစ္စည်းမတက်နိုင်လို့နော်မနောရရအရာမယူရပါဘူးနော်အဲ့တော့ဒါကဓမ္မမိတ်ဆွေတို့ဘာနဲ့ပဲပြီးသွားလဲဆိုအပတ်စုမှာဒါပဲဖွင့်နေပေါ့နော်အဲ့တော့အမေးအဖြေကိုကြည့်လိုက်ရင်ဓမ္မမိတ်ဆွေတို့နှစ်နေရာမေးထားတာရှိတယ်နော်အဲ့တော့မနောရရအရာနော်ယူတဲ့နေရာမှာတင်းကျိုဆရာရဲ့အလိုပြင်တိကဆရာရဲ့အလိုเนาะအဲ့တော့တင်းကျိုဆရာเนาะအရှင်အနုရုဒ္ဓဆရာရဲ့အလိုဆရာမြတ်တို့ရဲ့အလိုဆိုရင်ဝင်ကုပစ္စေတဆိုင်19ပါးကိုပဲမဟုတ်ဘူးဘာအောင်ကောက်ပါတယ်ဘဝင်အလုံးကိုကောက်ပါတယ်เนาะအဲ့တော့တိကဆရာကတော့เนาะဝင်ကုပစ္စေတဆိုင်19ပါးကိုပဲကောက်ပါတယ်နော်အဲ့တော့အဲ့အရာကောင်းမတူတာလေးလောက်တော့ဓမ္မမိတ်ဆွေတို့မှတ်ထားပေါ့နော်အကြောင်းပြရင်ဘာလို့ပဲအတိကပြန်အကြောင်းပြခိုင်းတာလဲဆိုတော့ဘဝင်ကုပစ္စေတဆိုင်19ပါးကိုဒါနော်ကောက်ရခြင်းအကြောင်းကိုပဲပြန်မေးတာပါနော်အဲ့ဒါပြီးရင်အရှိရတော့ဓမ္မမိတ်ဆွေတို့နော်အရှိရမေခွန်းနေမှာပါသွားပါတယ်နော်စကုတ္တရိကစိတ်46ပါးတို့နော်ယထာရဟပေါ့နော်ထိုက်သည့်အားလျော်စွာဖြစ်ပေါ်နော်အရင်တပတ်ကဓမ္မမိတ်ဆွေတို့ပြောထားပါတယ်နော်အဲ့ဒါလည်းဓမ္မမိတ်ဆွေတို့မေးဘူးပါတယ်နော်အဲ့တော့အဲ့ဒီမှာကြတော့ဓမ္မမိတ်ဆွေတို့ဘာနဲ့ကွာသွားမလဲဆိုရင်46ဘာတော့စိတ်တို့ကထိုက်သည့်အားလျော်စွာဖြစ်တဲ့နေရာမှာဘယ်ပေါ်မှာမူတည်ပါသလဲဆိုရင်ချက်ကအာယုံပေါ်မှာမူတည်ပါတယ်ပေါ့နော်အဲ့တော့အိဋ္ဌာယုံအနိဋ္ဌာယုံအိဋ္ဌာမစ္ဆတာယုံပြီးရင်ဓမ္မမိတ်ဆွေတို့ဘာနဲ့ပြောပါလဲတန်တန်နဲ့ပြောတယ်ပေါ့နော်တန်တန်ကြတော့အနုတ္တိယကင်းတဲ့ရဟန္တာပုဂ္ဂိုလ်တို့ရဲ့တန်တန်နော်အဲ့တော့အနုတ္တိယရှိတယ်နော်အဲ့တော့ပုထုဇဉ်တိခါတို့ရဲ့တန်တန်နော်ပြီးရင်နောက်တစ်ချက်ကဘယ်ပေါ်မှာမူတည်ပါလဲအဲနှလုံးသွင်းဆိုတော့ယောနိသောမနတိကာရအယောနိသောမနတိကာရအလိုက်နော်ဘယ်နေရာတွေမှာကွဲပြားသွားပါမလဲအဲဇောနေရာမှာကွဲပြားသွားပါမယ်ပေါ့နော်အဲ့ဒီမှာမှတ်စုမှာဓမ္မမိတ်ဆွေတို့နော်အိဋ္ဌာယုံကိုဥပမာပေးပြီးတော့လဲဓမ္မမိတ်ဆွေတို့ဇောကွဲပြားပုံကိုဥပမာလေးပေးထားပါတယ်နော်ဒါဆိုရင်နော်အဲ့ဒီကာမဇော29ဘာနေရာမှာထိုက်သည့်အားလျော်စွာဖြစ်တယ်လို့ပဲနော်ကျန်တာဘာစိတ်တွေရှိပါသေးတယ်လဲဝိဘက်စိတ်တွေရှိပါသေးတယ်အဲ့တော့ဝိဘက်စိတ်တွေကြတော့လဲဘယ်ပေါ်မှာမူတည်ပြီးတော့နော်ထိုက်သည့်အားလျော်စွာဖြစ်ပါတယ်လဲဆိုရင်အာယုံပေါ်မှာမူတည်ပြီးတော့ထိုက်သည့်အားလျော်စွာဖြစ်ပါနော်အဲ့တော့အာယုံမှာ तू ကနော် तू ကအနိဋ္ဌာယုံဆိုရင်တော့ဒီဘက်ကအာကုသလဝိဘက်တွေပေါ့နော်အိဋ္ဌာယုံကြတော့ तू ကအိဋ္ဌာယုံအိဋ္ဌာမစ္ဆတာယုံခွဲလိုက်မယ်နော်ဒါဆိုရင်အိဋ္ဌာယုံဆိုရင် तू ကကုသလဝိဘက်မှာမသောမနတာနော်အိဋ္ဌာမစ္ဆတာယုံကြတော့ဥပက္ခာနော်ဒါဆိုရင်ဝိဘက်စိတ်နေရာတွေကြတော့လည်းဘယ်ပေါ်မှာမူတည်ပြီးကွဲပါလဲအာယုံအလိုက်မူတည်ပြီးတော့ကွဲပါနော်အဲ့တော့အဲ့ဒီနေရာလေးလေပြီးခဲ့တဲ့တပတ်ကဓမ္မမိတ်ဆွေတို့နော်အရှင်းခဲ့ပါလေနော်မိကုံဟောက်မှာပါပါတယ်ပေါ့နော်အဲ့တော့နောက်တနေရာကျတော့သူကဒွါရဝိမုတ်စိတ်နော်အဲ့တော့ဒွါရဝိမုတ်စိတ်တွေကိုနော်ပေါ်ပြပါဆိုရင်သူကပရိသတ်တွေဘဝင်သုတိကိစ္စနော်တက်တဲ့19ပါးပေါ့နော်တခုယုံနဲ့ဆက်အဲ့တော့ဒွါရဝိမုတ်ဖြစ်ရခြင်းအကြောင်းเนาะအဲ့တော့ဒွါရဝိမုတ်ဖြစ်ရခြင်းအကြောင်းလဲဓမ္မမိတ်ဆွေတို့မှတ်စုတဲ့ပြည့်စုံပါတယ်လို့ပြောခဲ့တယ်เนาะအဲ့တော့စကုစသော6ဒါရတို့မှာမဖြစ်တာရေเนาะပြီးရင်ဘဝင်စိတ်ကိုယ်တိုင်ကမနောဒါရဖြစ်နေเนาะမနောဒါရလို့ဆိုရတဲ့ဘဝင်ဖြစ်နေလို့ရေအရှိယပရိသတ်ရိစိတ်ယူပြီးတဲ့เนาะကမ္မနမိတ်စတဲ့အာယုံမှာတပါးသောအာယုံတွေကိုမယူတော့ကြနော်အဲ့တော့ပရိသတ်တွေဘဝင်သုတိကိစ္စတက်တဲ့နော်19ပါးသောစိတ်တို့သည်ဒွါရဝိမုတ်ဖြစ်ရပါသည်နော်အဲ့ဒါပြီးရင်တဒွါရမှာနော်ဒွါရစီထိုက်သည့်အလျော်စွာဖြစ်သောစိတ်နော်အဲ့တော့36ပါးသောစိတ်နော်ဒါမနစ်ကလည်းဓမ္မမိတ်ဆွေတို့မေးသွားပါတယ်ပြီးရင်စပါရိကဒွါရဝိမုတ်တဖြစ်တဲ့စိတ်နော်အဲ့တော့ဥပက္ခတန်တိရဏနှစ်နဲ့မဟာဝိဝေစိတ်၈ပါးတို့ရဲ့နော်စရာရိကဖြစ်ဖို့ဒွါရဝိမုတ်တာဖြစ်ဖို့နော်ဒါလည်းဓမ္မမိတ်ဆွေတို့မိပါတယ်နော်အဲ့ဒါပြင်ဒွါရဝိမုတ်တာဧကံဖြစ်တဲ့စိတ်နော်အဲ့တော့ဒွါရဝိမုတ်တာဧကံဖြစ်တဲ့စိတ်ကြတော့မဟေကောဝိဝေစိတ်၉ပါးနော်အဲ့တော့မဟေကောဝိဝေစိတ်၉ပါးတို့ရဲ့ဒွါရဝိမုတ်ဖြစ်ရခြင်းအကြောင်းဆိုပြီးတော့မိကုန်းမှာမိပါတယ်နော်အဲ့တော့ဒွါရဝိမုတ်ဖြစ်ရတာဘာကိစ္စတက်လို့ပါတလဲဆိုရင် तू ကပဋိသေရေဘဝင်သုတိကိစ္စသာတက်ကြတဲ့အတွက်နော်6ဒါရကနေပြီးတော့အမြဲလွတ်ပါတယ်ပေါ့နော်ဒွါရဝိမုတ်တာဧကံဖြစ်ပါတယ်နော်
ဒါဆိုရင်ဘာမေးစုတို့ ద్వార တင်ဟာရပါပြီเนาะအဲ့တော့အာရမဏတင်ဟာမိကွန်းနေကြည့်မှာပေါ့เนาะဆန်မေဂွန်စာမျက်နှာ133ပေါ့နော်1995နော်နံပါတ်4မေဂွန်ဟာဟုတ်ဒါဓမ္မမိတ်ဆွေတို့ဝိထုသင်္ကဟာနော် sorry ပါ1996နော်နံပါတ်2မေဂွန်မှာစာမျက်နှာ135မှာရှိပါတယ်အာရမဏသင်္ကဟာနော်ကာလမိမုံကိုပေးထားတာပါကိုယ်တော်ကြည့်အောင်ပါယခုအခါဝေကာလမဲ့စုံအကြောင်းအချိုးပြောဆိုရေးသားလျက်ရှိရာကာလ၃ပါးမှလွတ်သောကာလမဲ့အရာများအမှန်ရှိမရှိဖြစ်ဆို၍ရှိလျင်အဘယ်အရာများသည်အဘယ်ကြောင့်ကာလ၃ပါးမှအလိုဖြစ်ရကြောင်းတဘာဝကြကြဖြေဆိုပြပါเนาะအဲ့တော့အရှင်းမလည်းမေးဘူးပါတယ်เนาะအဲ့တော့ကာလဝိမုတ်ကာလမဲ့တရားများဆိုရင်ဘာနဲ့ပါပါလဲနိဗ္ဗာန်နဲ့ပညာဖြစ်ပါသည်เนาะအဲ့တော့နိဗ္ဗာန်နဲ့ပညာတို့ကာလဝိမုတ်ဖြစ်ရခြင်းအကြောင်းဆိုရင်ဓမ္မမိတ်ဆွေတို့အမြဲတမ်းဘယ်လိုဖြေပါသလဲပျက်စီးခြင်းမရှိသည့်အတွက်အတိတ်ဆသောကာလတို့၏အစွမ်းဖြင့်မဆိုးထိုက်သောကြောင့်เนาะဒါပါမီဓမ္မမိတ်ဆွေတို့ရေးသွားတာလေเนาะအဲ့တော့မှတ်စုစာမျက်နှာ218မှာရှိပါတယ်เนาะဒီမှာတော့ဓမ္မမိတ်ဆွေတို့အမေးအဖြေမှာနော်တပုတ်လုံးမေးထားတယ်နော်အဘဲအရာများသည့်အဘဲကြောင့်ဆိုတဲ့အတွေ့ဒါခွဲဖြေထားတာပါနော်ဒါလို့မဖြေလဲဓမ္မမိတ်ဆွေတို့ရပါတယ်နော်အကြောင်းပြချက်ကတော့နိဗ္ဗာန်ပဲဖြစ်ဖြစ်ပြညာပဲဖြစ်ဖြစ်နော်ပျက်စီးခြင်းမရှိသည့်အတွေ့အတိတ်ဆသောကာလတို့၏အစွမ်းဖြင့်မဆိုးထိုက်သောကြောင့်ဒီမှာဖြေထားတာကတော့နိဗ္ဗာန်ကိုတတ်တတ်ပြည့်ကျက်ကိုတတ်တတ်ပေါ့နော်အဲ့တော့နိဗ္ဗာန်မှာပျက်စီးခြင်းမရှိသည့်အတွက်ဆိုတာနိဗ္ဗာန်ဆိုတာနော် तू ကတန်တိပေါ့နော်ငြိမ်းရခြင်းပရမတ္ထသဘောအားဖြင့် तू ကအမြဲတမ်းထင်ရှားရှိနေတယ်မပြည့်မစည်အမြဲတည်နေတယ်နော်တည်နေတဲ့အခါကျတော့ကာလသုံးပါးနဲ့ခွဲဝေပြီးမရကောင်းလို့ပါတဲ့နော်ပြည့်ကျက်တရားတွေကြည့်လိုက်တော့ပြည့်ကျက်တရားဆိုတာ तू ကဥပတ်ထိပင်ဆိုပြီးတော့အထင်အရှားမရှိတဲ့တရားတွေပါတဲ့เนาะဒါဆိုရင်ပြညတ်တရားကလည်းကာလသုံးပါးနဲ့ခွဲဝေ၍မရကောင်းသောကြောင့်ကာလဝိမုတ်ဖြစ်ပါသည်တဲ့เนาะအဲ့တော့ဒီထက်ကတသက်ထက်မကျက်လို့ဓမ္မမိတ်ဆွေတို့ရပါတယ်เนาะပေါင်းပြီးဖြေလို့ရပါတယ်เนาะနိဗ္ဗာန်နဲ့ပြညတ်တို့သည်ပျက်စီးခြင်းမရှိသည့်အတွက်အတိတ်ဆသောကာလတို့၏အစွမ်းဖြင့်မဆိုးထိုက်သောကြောင့်နော်ကာလာသုံးပါးမှာအလိုဖြစ်ရပါသည်ပါနော်နံပါတ်3မိကွန်ဓမ္မမိတ်ဆွေတို့ဖြေထားကြပါတယ်နော်အဲ့တော့ပန်းနံသာတို့ဖြင့်ဇေဒီတော်အားပူဇော်လျက်ရှိသောယဟန်နာပုဂ္ဂိုလ်ဤဟတိတုပ္ပစိတ်သည်အဘယ်ကိုအာယုံပြုပါသနည်းတိကျစွာဖော်ပြ၍နော်အဲ့တော့ယဟန်နာပုဂ္ဂိုလ်ဤဟတိတုပ္ပတ်စိတ်တဲ့နော်ဒါလေးဓမ္မမိတ်ဆွေတို့နိုင်တာထားပါမယ်အဲ့တော့ဟတိတုပ္ပတ်စိတ်ဤအာယုံလို့ပြောလိုက်တဲ့အခါကျတော့ तू ဟာကာမအာယုံ6ပါနော်အဲ့ तू ကတိကျစွာဖြစ်ဖော်ပြပါဆိုတဲ့အတွက်ဓမ္မမိတ်ဆွေတို့ကာမအာယုံဆိုတာလည်းဖော်မယ်ပေါ့နော်ဒီနေရာမှာတော့ပန်းနံတာတို့ဖြင့်ဇေဒီတော်ကပူဇော်တယ်ဆိုတော့ဓမ္မမိတ်ဆွေတို့ကံနာယုံကိုတော့ဖြေကြပါတယ်နော်အဲ့ဒါအာရမဏသင်္ကဟအဖွင့်မှာအရှိမှာတော့ဟတိတုပ္ပစိတ်ရဲ့နော်အာယုံပြုတ်နိုင်တဲ့နယ်ပယ်ကိုကြည့်လိုက်ရင် तू ဟာကာမအာယုံပေါ့နော်အဲ့မှာကာယကာမအာယုံ6ပါအဲ့ကာမအာယုံ6ပါကိုနော်ယဟန်နာပုဂ္ဂိုလ်ရဲ့နော်ဟတိတုပ္ပစိတ်ကဘလို့အခါတွေမှာအာယုံပြုတ်ပါတယ်လဲဆိုပြီးဓမ္မမိတ်ဆွေတို့ကိုနော်ဟိုရူပါယုံတတ္ထာယုံခန္ဓာယုံပေါ့နော်စသည်ဖြင့်ဖွင့်ထားတာရှိပါတယ်နော်ဒီမှာကျတော့ तू ကဖော်ပြထားတယ်ပေါ့ပန်းနံတာတို့ဖြင့်ဇေဒီတော်အားပူဇော်လျက်ရှိတယ်ဆိုတဲ့အတွက် तू ကဘာအာယုံမှာလဲနော်အဲနော်လောလောဆယ်မှာပန်းနံတာနဲ့ပူဇော်နေတယ်ဆိုတော့ပိစုတ်ပံကာလအနေနဲ့ပြောလိုက်ရင်လည်းနော်ပိစုတ်ပံကာလကိုပဲယူမယ်ပြီးရင်အာယုံအနေနဲ့ကခန္ဓာယုံကိုယ
ရွေးပါမယ်နော်အဲ့တော့အဲ့ဒီမှာအဖြေမှာဓမ္မမိတ်ဆွေတို့ကာမဆိုတာလေးရယ်ပစ္စုပန်ခန္ဓာယုံဆိုတာလေးရယ်လိုက်တာပေးတာနော်အများစုကဓမ္မမိတ်ဆွေတို့ခန္ဓာယုံပေါ့နော်တစ်ခုချင်းခွဲတာလေးတော့ဖြေကြပါတယ်စာမျက်နှာ140 1996ရဲ့မိခွန်းနှစ်ဘက်3မှာเนาะအဲ့ဒါလဲဓမ္မမိတ်ဆွေတို့ဖြေထားပါတယ်ဟုတ်တော်သည်အလုံးစုံသောအာယုံကိုအာယုံပြုသည်ဆိုရာအခါခတ်သိမ်းအာယုံပြုနိုင်မပြုနိုင်ကိုဖော်ပြ၍เนาะအဲ့တော့အခါခတ်သိမ်းအာယုံမပြုနိုင်ပါပေါ့เนาะမပြုနိုင်ပါဆိုပြီးတော့เนาะဟုတ်တော်မနောဓာရဝိဇန်ပေါ့နော်ဒါအလုံးစုံအာယုံပြုနိုင်သောစိတ်6ပါးထဲမှာဓမ္မမိတ်ဆွေတို့ပါတယ်ပေါ့နော်ဒါပေမဲ့အလုံးစုံအာယုံပြုနိုင်တဲ့ဆိုတဲ့နေရာမှာအခခတ်သိမ်းအာယုံမပြုနိုင်ပါဘူးနော်အဲ့တော့ဓမ္မမိတ်ဆွေတို့နှစ်ပိုင်းဖြေရမှာပဲဘသူ့ရဲ့တန်တန်ပါလေမြတ်စွာဘုရားရှင်ဤတန်တန်၌ဒါလေးဓမ္မမိတ်ဆွေတို့လိုင်းတာပေးထားပါနော်မတ်စုမှာတော့ तू อ่ะနော်နှစ်ဆင့်ခွဲထားတာ哦နော်တန်တန်အနေနဲ့ဆိုရင်နော်ဖျားရှင်ရဲ့တန်တန်ဖြစ်ရပါမယ်เนาะဘဲခါမျိုးမပါလဲဆိုရင်သူကတပ်ပင်ညုတဉဏ်အနာဝရဏဉဏ်ကရိယာအဘိဉဏ်တို့ဤရှေး၌ဖြစ်သောအခါမျိုးတွင်သာအလုံးစုံသောအာယုံကိုအာယုံပြုနိုင်ပါသည်เนาะအခါအနေနဲ့ပြောလိုက်ရင်တော့ဓမ္မမိတ်ဆွေတို့ဖြေတယ်ပေါ့เนาะအဲ့တော့အခါခတ်သိမ်းတော့မပြုနိုင်ပါဘူးတပ်ပင်ညုတဉဏ်เนาะစသည်တို့ဤပေါ့နော်ရှင်း၌ဖြစ်သောအခါမျိုးအဲ့ဒီမှာလဲနော်မြတ်စွာဘုရားရှင်ရဲ့တန်တန်ပဲဖြစ်ရမယ်ပေါ့နော်အဲ့တော့မြတ်စွာဘုရားရှင်တန်တန်၌ဖြစ်သောနော်အဲ့တော့အလုံးစုံကိုသိနိုင်တဲ့ဉာဏ်ပေါ့နော်တပ္ပညုတဉာဏ်အနာဝရဏဉာဏ်နော်အဲ့တော့အဘိညာဉ်တွေဝင်စားတယ်ဆိုတော့နော်မြတ်စွာဘုရားရှင်ရဲ့တန်တန်မှာဖြစ်တဲ့ကရိယာအဘိညာဉ်တို့ရဲ့အရှိမဖြစ်တဲ့အခါမျိုးသာအလုံးစုံကိုအာယုံပြုနိုင်ပါတယ်2009ခုနှစ်ကတော့ဓမ္မမိတ်ဆွေတို့စာမျက်နှာ142နံပါတ်3ပေါ့နော်မှတ်ပဲမှတ်ခဲ့ပါကာလဝိမုတ်ကိုပဲမေးတာပါနော်နိဗ္ဗာန်နဲ့ပြည့်ညက်ကာလသုံးပါး၌မပါဝင်ရခြင်းအကြောင်း2001ခုနှစ်စာမျက်နှာ144နံပါတ်3မှာရှိပါတယ်ကရိယာဘိညာဉ်သောတို့သည်အလုံးစုံသောအာယုံကိုအာယုံပြုသည်ဆိုရာအခါခတ်သိမ်းအာယုံပြုနိုင်မပြုနိုင်နော်အဲ့တော့အရှိမဓမ္မမိတ်ဆွေတို့ဘာမေးသွားလဲဆိုတော့ဟုတ်တော်မနောဓာရဝိဇန်သည်အလုံးစုံသောအာယုံပြုတဲ့စိတ်ထဲမှာပါတယ်နော်အဲ့တော့အခါခတ်သိမ်းအာယုံပြုနိုင်မပြုနိုင်ဒီနေရာမှာလဲသူကကရိယာအဘိညာဉ်သောတို့သည်အလုံးစုံကိုအာယုံပြုတယ်နော်အခါခတ်သိမ်းအာယုံပြုနိုင်ပါသလားဆိုရင်အာယုံမပြုနိုင်ပါနော်အဲ့တော့ဘယ်နေရာပဲဓမ္မမိတ်ဆွေတို့ပြန်ထောက်မလဲဆိုရင်တန်တန်အနေနဲ့啊မြတ်စွာဘုရားရဲ့တန်တန်နော်အဲ့တော့ဘယ်ခါမှလဲဆိုရင်သူကတပ္ပညုတဉာဏ်နော်အနာဝရဏဉာဏ်အဲ့တော့မြတ်စွာဘုရားရဲ့တန်တန်မှာဖြစ်တဲ့နော်အတိတ်ကတော့တန်တန်လို့ခြင်းတာပေါ့နော်တခြားပစ္စေကဗုဒ္ဓယန္နာအရှင်တို့ရဲ့နော်ကရိယာအဘိညာဉ်သောကိုပြောခြင်းတာမဟုတ်ဘူးဒီနေရာမှာကရိယာအဘိညာဉ်သောဆိုတဲ့နေရာမှာမြတ်စွာဘုရားရဲ့တန်တန်မှာဖြစ်တဲ့ကရိယာအဘိညာဉ်သောကပဲအလုံးစုံကိုအာယုံပြုနိုင်ပါတယ်ပေါ့နော်2002ခုနှစ်ကြတော့ဓမ္မမိတ်ဆွေတို့နံပါတ်3မိကွန်စာမျက်နှာ146ပါရူပါရမဏဟူသောပါဠိ၌အာရမဏမြီပုံကိုလောကဥပမာနှင့်တကားရှင်းလင်းဖြေဆို၍နော်ဓမ္မယုံမြီရသောတရားများကိုလည်းရေးတွဲဖော်ပြခဲ့ပါနော်အဲ့တော့အာရမဏအတိဘယ်ဥပမာနော်အဲ့တော့ဒါတွေကဓမ္မမိတ်ဆွေတို့နော်အားလုံးမှမေးတယ်နော်အဲ့တော့ဥပမာမှာဓမ္မမိတ်ဆွေတို့ကနော်နှစ်မျိုးစလုံးထည့်ဖြေထားတယ်ပေါ့နော်တစ်မျိုးကကြတော့သူကမွေးလျော်ရာနော်အဲ့တော့စိတ်စေတသိက်တို့ရဲ့မွေးလျော်ရာဆိုရင်ဗာနဲ့ဥပမာပေးပါလေဥယျံပန်းမှန်တို့သည်လူတို့ဤမွေးလျော်ရာဖြစ်တဲ့ကဲ့သို့နော်နောက်တနည်းအားဆွဲကြိုက်မိတွယ်ရာနော်အဲ့ဒီကြတော့ဥပမာပေးတာက
တောင်မွေးကျူတန်းเนาะအဲ့တော့အာမရှိတဲ့ယောက်ျားသည်တောင်မွေးကျူတန်းကိုထောက်မီဆွဲကင်၍သွာလာထိုင်ရာတကဲ့သို့เนาะမှတ်စုမှာပဲဓမ္မမိတ်ဆွေတို့အတိတ်ပဲပြန်ကြည့်လို့ရပါတယ်မှတ်စုကစာမျက်နှာ214အဲ့တော့ဥပမာနှစ်ခုပေးတယ်ပေါ့နော်မွေးလျော်စိတ်စစ်တသိတို့ရဲ့မွေးလျော်ရာအတွေ့ဥယျံပန်းမှန်ဥပမာပေးတယ်နော်ဆွဲကင်မိတွဲရာအတွေ့ကြတော့တောင်ဝေးကျိုးတန်းကိုဥပမာပေးတယ်ပါနော်ဓမ္မယုံအမိရတဲ့တရားကြတော့သူကတယုတ်မေးတယ်ပေါ့နော်အဲ့တော့စိတ်စစ်ပတာဒုက္ခမနိဗ္ဗာန်ပညာခြားအဲ့တော့အကျဉ်းအားဖြင့်ဆိုရင်စိတ်စေတသိက်ပတာရာယုဒုက္ခမယုနိဗ္ဗာန်နဲ့ပညာဆိုတော့ဘယ်နှပါးပါလဲ6ပါးเนาะအဲ့တော့အကျဉ်းအားဖြင့်ပြောမယ်ဆိုရင်တော့စိတ်က89ပါးစေတသိက်က52ပါးပတာရာယု5ပါးဒုက္ခမယု16ပါးနိဗ္ဗာန်2ပါးပညာက2ပါးပေါင်းလိုက်ရင်164ပါးဖြစ်ပါသည်2003မေကွန်းမှာဓမ္မမိတ်ဆွေတို့ကြည့်ရင်စာမျက်နှာ148ကနံပါတ်3မှာပါပါတယ်အဲကာလ3မှာလို့တော့တရားတို့ကိုလွတ်ချင်းအကြောင်းနဲ့တကွာဖော်ပြ၍เนาะအဲ့တော့ဒါလည်းဓမ္မမိတ်ဆွေတို့အမြဲမေးတာเนาะ2004မှာမပါပါဘူး2005မှာစာမျက်နှာ150နံပါတ်2ပါဝဲပေးတာပါလဲဆိုရင်နိဗ္ဗာန်ပညာတို့ဤကာလဝိမုဖြစ်ရပုံကိုအကြောင်းသွင်း၍ဖြေဆိုပါ2006เนาะအဲ့တော့2006မေကွန်းမှာနံပါတ်4မေကွန်းစာမျက်နှာ151မှာရှိပါတယ်တင်စာပစ္စုပန်နံ၌ပစ္စုပန်အပြားကိုဖော်ပြ၍နော်အဲ့ဒါလေးကိုဓမ္မမိတ်ဆွေတို့စတာလောက်ထားမယ်ပေါ့နော်အဲ့တော့အမေးဖြေတဲ့ရပဲဒီတစ်နှစ်ပဲမေးဘူးတယ်ကြည့်လိုက်လို့လည်းရပါတယ်နော်အဲ့တော့ဒီပစ္စုပန်အပြားကဓမ္မမိတ်ဆွေတို့နော်ဘာမှဖွင့်ထားလဲဆိုရင်ရှင်းနှမ်းမှာဖွင့်ထားပါတယ်နော်အဲ့တော့ပင်စာဓာရီကစိတ်တွေရဲ့အာယုံကိုဖွင့်တဲ့အခါကျတော့သူကပစ္စုပန်ပင်စာယုံလို့နော်ဖွင့်လိုက်တယ်အဲ့ဒီမှာပစ္စုပန်ဆိုတာပါလာတယ်ဆိုတဲ့အခါကျတော့နော်အဲ့တော့ပစ္စုပန်ဆိုတဲ့နေရာမှာပစ္စုပန်ကသူကဘယ်နှမျိုးရှိပါလဲ3မျိုးရှိပါတယ်เนาะခဏပစ္စုပန်ရယ်တန်တတိပစ္စုပန်ရယ်အတ္ထပစ္စုပန်ရယ်เนาะအဲ့တော့ဒီနေရာမှာเนาะပစ္စုပန်ပင်စာယုံเนาะပစ္စုပန်ရူပယုံတတ္ထယုံခန္ဓာယုံเนาะဒါဒီလိုယူတဲ့နေရာမှာကြတော့ဘယ်ပစ္စုပန်ကိုယူတာပါလဲဆိုရင်သူကခဏပစ္စုပန်ကိုယူတာပါเนาะအဲ့ဒါဖွင့်တဲ့နေရာမှာသူကတင်စပစ္စုပန်နံဆိုပြီးတော့ပစ္စုပန်အပြားကိုအရင်ဖွင့်ပြပါဗါတယ်အဲ့တော့ပစ္စုပန်အပြားကိုထောက်ပြီးမေးထားတာပါเนาะဒီလိုမျိုးပါဠိထောက်တာနည်းနည်းတော့ရှားပါတယ်เนาะမေခွန်းနေကြည့်လိုက်เนาะအဲ့တော့ဒီမှာတော့เนาะပစ္စုပန်အပြား3ပါးဆိုတဲ့အတွက်ခဏပစ္စုပန်ရယ်တန်တတိပစ္စုပန်ရယ်အတ္ထပစ္စုပန်ဟူ၍3ပါးဖြစ်ပါသည်2009မေကွန်ပေါ့နော်2009ရဲ့နံပါတ်3မေကွန်မှာဒုတိယတပိုင်းမှာပါအတိညာမပါပဲသူတပားပြုလုပ်သည်ကိုတွေ့မြင်၍ဝမ်းမြောက်ဝမ်းသာပြုလုပ်သောဒါနကုသိုလ်သည်လောကုတ္တရာနိဗ္ဗာန်ကိုအာယုံပြုတိုင်းမပြုနိုင်အကြောင်းနဲ့တကားရှင်းပြခဲ့ပါနော်အဲ့တော့အရှိယမေကွန်နေမှာပါပြီးသားဖြစ်သွားလို့နော်အဲ့တော့အတိညာမပါပဲဆိုတဲ့အတွက်ညာနာဝိပယုတ်နော်အဲ့တော့ဒီနေရာမှာတော့ညာနာဝိပယုတ်ထဲကသူကမဟာကုသိုလ်ညာနာဝိပယုတ်ပေါ့နော်သူကဒါနကုသိုလ်လို့ပြောတာအောင်နော်အဲ့တော့ပြုလို့နော်လောကုတ္တရာနိဗ္ဗာန်ကိုအာယံပြုနိုင်မပြုနိုင်ဒါကိုတန်းပြီးတော့ထောက်ပြီးတော့မေးတယ်ဆိုရင်လောကုတ္တရာနိဗ္ဗာန်ကိုအာယံမပြုနိုင်ပါနော်အဲ့တော့ညာနာဝိပယုတ်နော်မဟာကုသိုလ်စိတ်ရဲ့နော်အာယံပြုနိုင်တဲ့နော်네베ကဓမ္မမိတ်ဆွေတို့လောကုတ္တရာတရားကျင်တော်ဆိုပြီးတော့နော်လောကုတ္တရာတရား၉ပါးကျင်တယ်အဲ့တော့နိဗ္ဗာန်ကိုအာယုံမပြုတ်နိုင်အဲ့တော့နိဗ္ဗာန်ကိုအာယုံမပြုတ်နိုင်ဆိုတဲ့နေရာမှာအကြောင်းနဲ့တကွဆိုရင်ဓမ္မမိတ်ဆွေတို့ဘာနဲ့ဥပမာပေးပါလဲရဲရဲညီးသောမိဘုံကြီးကိုရင်ကောင်သည်မနာနိုင်တကယ်သို့ပေါ့နော်အဲ့တော့ဉာဏ်ပညာကင်း၍ဉာဏ်ဖြင့်တဲ့အတွက်အလုံးတရားတကူရှင်သောကြီးမားတဲ့နိဗ္ဗာန်ကိုနော်အာယုံမပြုတ်နိုင်ပါဘူးအရှိမပါပြီးသားပါနော်
2008ခုနှစ်ကနံပါတ်3မိခွန်းပေါ့နော်အဲ့ဒီမှာစာမျက်နှာ153မှာရှိပါတယ်နော်ပထမတစ်ပိုင်းကတော့အာယုံပြုချနှလုံးသွင်းချအောင်ဆိုရနိုင်တဲ့အာယုံဤအတိတ်ဘယ်ကိုဥပမာပြရေးသားပြီးလျင်နော်အဲ့တော့အရှင်းနှစ်ကမေးသွားပါတယ်နော်အာယုံရဲ့အတိတ်ဘယ်ကိုဥပမာပြနော်အဲ့တော့နောက်တစ်ပိုင်းကနော်မေကွန်းကဓမ္မမိတ်ဆွေတို့နည်းနည်းလေးတော့မှားနေပါတယ်နော်ဗုဒ္ဓဘာသာဝင်တို့ပြောဆိုကြသောနိဗ္ဗာန်ကိုအာယုံပြုချဟုသောစကား၌နိဗ္ဗာန်ကိုအာယုံပြုနိုင်သောအာယုံအမျိုးအစားကိုလည်းဖော်ပြခဲ့ပါတဲ့နော်အဲ့တော့နိဗ္ဗာန်ကိုအာယုံပြုနိုင်သောဓမ္မမိတ်ဆွေတို့နော်စာလေးနည်းနည်းဖြည့်ပေးပါနော်အာယုံပြုနိုင်သောစိတ်တို့ဤအာယုံပြုဖို့အမျိုးအစားကိုလည်းဖော်ပြခဲ့ပါနိဗ္ဗာန်ဆိုတာအာယုံเนาะအဲ့တော့နိဗ္ဗာန်ကိုအာယုံပြုတယ်ဆိုတော့ဘာတရားပဲဖြစ်ရမလဲဆိုတော့เนาะအာရမဏိကတရားပေါ့เนาะအာယုံပြုတယ်စိတ်ပဲဖြစ်ရမယ်မိဂွန်းကကြတော့အာယုံအမျိုးအစားလို့เนาะเนาะဖြစ်နေတဲ့အတွက်ဒါလေးကိုဓမ္မမိတ်ဆွေတို့ပြင်ပေးထားပါတယ်เนาะနိဗ္ဗာန်ကိုအာယုံပြုနိုင်တဲ့စိတ်ပေါ့เนาะအာရမဏိကတရားအမျိုးအစားအဲ့တော့နိဗ္ဗာန်ကိုအာယုံပြုနိုင်သောစိတ်တွေကိုကြည့်လိုက်မယ်ဆိုရင်ဓမ္မမိတ်ဆွေတို့ဘယ်စိတ်တွေကအာယုံပြုနိုင်ပါသလဲလောကုတ္တရာစိတ်၈ပါးပြီးရင်ဓမ္မမိတ်ဆွေတို့တစ်ဖြတ်လေးဖြတ်ပေးထားပါပြီးရင်မနောဒွါရာဝိဇ္ဇံမဟာကုသိုလ်ကရိယာညာနာတံပယုတ်စိတ်เนาะပြီးရင်ဓမ္မမိတ်ဆွေတို့ဖြည့်ပေးပါအဘိညာဉ်တွေဘိညာဉ်တွေတန်နေတယ်ပေါ့เนาะနော်အဲ့တော့၁၇ပါးသောစိတ်တို့ဖြစ်ပါသည်တဲ့နော်အဲ့တော့လောကုတ္တရာစိတ်၈ပါးဆိုတဲ့အတွက်နော်အဲ့တော့လောကုတ္တရာစိတ်၈ပါးသည်ဓမ္မမိတ်ဆွေတို့သိသန့်ဖြစ်ရမယ်ပေါ့နော်အဲ့တော့လောကုတ္တရာစိတ်၈ပါးသည်နိဗ္ဗာန်ကိုအာယုံပြုတယ်သူကနိဗ္ဗာန်ကိုဘယ်လိုအာယုံပြုပါလဲဆိုဧကံအာယုံပြုပါတယ်ပေါ့နော်အဲ့တော့လောကုတ္တရာစိတ်၈ပါးတစ်ဖြတ်ဖြတ်အပေါ်မှာနိဗ္ဗာန်ဧကံအဲ့တော့မနောရဝိဇန်1နော်ပြီးတော့မှမဟာကုသိုလ်ကရိယာညာနာတံပယုတ်စိတ်ဆိုတော့ဘယ်နှပါးပါလဲ10ပါးနော်အဲ့ဒါပြီးတော့မှကရိယာအဘိညာဉ်တွေပေါင်းလိုက်တော့မှဒါ11ပါး11ပါးကျတော့သူကနိဗ္ဗာန်နော်အနေကံပေါ့နော်အဲ့တော့ဓမ္မမိတ်ဆွေတို့ဘယ်ကနေပြန်ဖြေထားရလဲဆိုတော့အာယုံပြုနိုင်တဲ့စိတ်နော်စိတ်ကိုပြီးတော့အာရမဏိကစိတ်တွေကိုပဲဓမ္မမိတ်ဆွေတို့ရေးပါမယ်ပါနော်2009မေကွန်ပေါ့နော်2009မှာကနံပါတ်1မှာလဲဓမ္မမိတ်ဆွေတို့မေးပါတယ်ရူပရမဏန်၌ပါသောရူပနှင့်အာရမဏတို့၏အတိတ်ဘယ်ကိုဖြည့်ဆို၍နော်အဲ့ဒီမှာဓမ္မမိတ်ဆွေတို့ကြံသွားမယ်နော်သူကရူပယုံရဲ့အတိတ်ဘယ်ကိုမေးတာဖြစ်တဲ့အတွက်ရူပရမဏာမှာရူပတစ်ဖြတ်အာရမဏာတစ်ဖြတ်နော်အဲ့တော့ရူပလိုင်းတားပါမယ်အာရမဏာလိုင်းတားပါနော်အဲ့တော့ရူပရဲ့အတိတ်ဘယ်မှာနော်အစင်းဤဖောက်ပြန်ခြင်းတို့ရောက်သည်ဖြစ်၍เนาะတနည်းအားဖြင့်ပြောမယ်ဆိုရင်အစင်းဆိုတာအစင်းအမျိုးမျိုးပြောင်းလဲသည်ဖြစ်၍တတ္တဝါတို့ဤစိတ်၌ဖြစ်သောသဘောကိုထင်ရှားပြတတ်သောကြောင့်ရူပမည်ဤเนาะအဲ့တော့မှတ်စုစာမျက်နှာ214မှာရှိပါတယ်เนาะဓမ္မမိတ်ဆွေတို့အဲ့ဒီကကြက်ပြီးသားဆိုရင်လည်းအဲ့ဒီကနေပြီးတော့เนาะပူဇော်လို့ရပါတယ်နော်အဲ့တော့သက္ခုဝิญဉ္ဇဉ်ဖြင့်မြည်အပ်သောအညိုအရွှေစတဲ့အစင်အမျိုးမျိုးသည်ရူပဆိုတာသူကနော်အဲ့တော့ဖောက်ပြန်ပြောင်းလဲပြီးတော့အာယုံပြုသောပုဂ္ဂိုလ်ရဲ့နော်စိတ်နှလုံးကိုရောက်သည့်အဖြစ်ကိုပြတတ်တယ်ဒါကြောင့်မို့လို့ရူပမြည်ပါတယ်နော်အဲ့တော့အာရမဏရဲ့အတိတ်ပဲကြတော့စိတ်စေတသိက်တို့ရဲ့မွေ့လျောရာလို့သုံးတယ်စိတ်စေတသိက်တို့ရဲ့ဆွဲကိုင်းမိတွေ့ရာလို့သုံးတယ်နော်ဒါဆိုရင်နော်ရူပရဲ့အတိတ်ပဲကတစ်ဖြတ်အာရမဏရဲ့အတိတ်ပဲကတစ်ဖြတ်ပေါ့နော်နှစ်ပိုင်းဖြေရမယ်နော်နံပါတ်3ကလည်းအာရမဏသင်္ကဟာတစ်ပိုင်းမေးထားပါတယ်ဓမ္မမိတ်ဆွေတို့မေးခွန်းပူဇော်ပေးပါဦးပစ္စုပန်အတိတ်အနာဂတ်အာယုန်တို့တွင်
အနာဂတ်အာယုန်သည်ပရိတရေစေဤအာယုန်မဖြစ်ရခြင်းအကြောင်းကိုရေးသားဖြေဆို၍နော်တပိုင်းပဲနော်ဓမ္မမိတ်ဆွေတို့နော်အဲ့တော့ပရိတရေစိတ်တို့ရဲ့အာယုန်နော်ပရိတရေစိတ်တို့ရဲ့အာယုန်မှာနော်ဘာအာယုန်မပါပါဘူးလေအနာဂတ်အာယုန်မပါပါဘူးနော်အဲ့တော့မှတ်စုဟာစာမျက်နှာ224မှာရှိပါတယ်เนาะအမေးအဖြေမှာဓမ္မမိတ်ဆွေတို့အဖြေကြည့်လိုက်လို့ရပါတယ်အဲ့တော့ပရိသေစိတ်ဆိုတာဘယ်စိတ်ထဲရပါလဲဆိုရင်သူကဒွါရဝိမုတ်စိတ်เนาะအဲ့တော့ဒွါရဝိမုတ်စိတ်တို့တည်းရဲ့เนาะလိုင်းတာပါမယ်ထင်ရှားရှိသောပစ္စုပန်အတိတ်အာယုန်တို့ကိုသာအာယုန်ပြုတ်နိုင်ပါသည်တဲ့เนาะအာယုန်ပြုတ်နိုင်ပြီးတဖြတ်ဖြတ်ထားပါမယ်လိုင်းတာပါမယ်ထင်ရှားမရှိသောအနာဂတ်အာယုန်ကိုအာယုန်မပြုနိုင်ပါเนาะဒါဆိုရင်ပရိသေစိတ်တို့သည်အနာဂတ်အာယုန်ကိုဘာလို့အာယုန်မပြုနိုင်ပါသလဲဆိုရင်ထင်ရှားမရှိလို့เนาะအဲ့တော့ထင်ရှားမရှိသေးတဲ့အနာဂတ်အာယုန်ကိုတော့เนาะပရိသေစိတ်ကအာယုန်မပြုနိုင်ပါဘူးတဲ့ဒါကြောင့်မလို့အနာဂတ်အာယုန်သည်ပရိသေစိတ်ရဲ့အာယုန်မဖြစ်ခြင်းဖြစ်ပါတယ်เนาะအဲ့တော့တဏှိပူဇော်ပေးပါဦးနနာကအာယုန်သည်အတိတ်ကံကံမနမိတ်တို့ကဲ့သို့ခံစားအပ်တွေ့ကြုံအပ်ပြီးသည်လည်းမဟုတ်ပစ္စုပန်ကံမနမိတ်ဂရိနမိတ်တို့ကဲ့သို့ရှေးရှုကြရောက်ခြင်းသို့ရောက်သည်လည်းမဟုတ်သောကြောင့်ပရိသေစိတ်ဤအာယုန်မဖြစ်နိုင်ပါတဲ့နော်အဲ့တော့အနာကအာယုန်သည်ဓမ္မမိတ်ဆွေတို့အတိတ်ဆိုတာလေးကိုလိုင်းတားမယ်ပေါ့နော်အဲ့တော့အတိတ်နော်အတိတ်ပရိသေတစိတ်ရဲ့အာယုံနေနဲ့ယူမယ်ဆိုရင်ဥပမာကံနမိတ်ကမ္မနမိတ်နော်အဲ့တော့အတိတ်အာယုံဆိုရင်တော့အတိတ်အာယုံဆိုတော့ तू ကခံစားအပ်တွေ့ကြုံအပ်ပြီးနော်အဲ့တော့ပစ္စုပန်လိုင်းတားပါမယ်အဲ့တော့ပစ္စုပန်ဆိုတာလောလောဆယ်နော်ရှေ့ရှုကြာရောက်လာတဲ့နော်ထင်လာတဲ့အာယုံနော်အဲ့တော့အတိတ်အာယုံဆိုရင်လည်း तू ကခံစားအပ်တွေ့ကြုံအပ်ပြီးနော်ပစ္စုပန်အာယုံဆိုရင်လည်းပဲနော်အခုအချိန်မှာသူကရှေ့ရှုကြာရောက်ခြင်းသို့ရောက်ပြီးနော်အဲ့တော့အနာဂတ်အာယုံကတော့တဲ့အဲ့ဒီလိုအတိတ်ပစ္စုပန်အာယုံလိုမျိုးမဟုတ်ထင်ရှားမရှိတဲ့အတွက်နော်အနာဂတ်အာယုံသည်ပရိသေစိတ်ရဲ့အာယုံမဖြစ်နိုင်ပါဘူးတဲ့ကာလကိုပဲဓမ္မမိတ်ဆွေတို့အတိအကထောက်ပြီးပြောလိုက်ရင်ရပါเนาะအနာဂတ်အာယုန်တိထင်ရှားမရှိသေးတဲ့အတွက်เนาะနှစ်ထောင်တစ်ဆယ်เนาะ2010စာမျက်နှာ156မှာကြည့်ပါမယ်နံပါတ်3မိခွန်းမှာရေပုံရေနဘဝင်တရေစဒွားရက်ဂဟိတ၌ဘဝင်တရအရာကိုအကြောင်းပြ၍ကောက်ပြပြီးလျင်ဓမ္မမိတ်ဆွေတို့ဘဝင်တရအရာလိုင်းတာပါမယ်နော်မိကောဓမ္မမိတ်ဆွေတို့စတာလုပ်ပေးထားပါဒါရှင်းတန်းမှာတော့ဓမ္မမိတ်ဆွေတို့ဖွင့်ထားပါတယ်ရှင်းတန်းစာမျက်နှာ333မှာရှိတယ်မိကောနံပါတ်28ပါနော်အဲ့တော့အတ္တညတ္တပြမကြီးတွေရဲ့နော်အတ္တညတ္တဘုံမှာစုတည်ပြီးတော့နော်ကာမဘုံမှာပရိသတ်တွေယူတဲ့အခါမှာဘယ်အာယုံကိုအာယုံပြုပါသလဲဆိုရင် तू ကနော်အတ္တီတာနန္တရနော်ဘဝအခြားမဲ့လွန်ခဲ့ပြီးစာအခြားမဲ့ဘဝကိုကောက်တယ်နော်အဲ့ဒီမှာမှဓမ္မမိတ်ဆွေတို့ရှင်းတန်းမှာဆိုရင်တဆင့်ချင်းဓမ္မမိတ်ဆွေတို့ရှင်းထားတယ်နော်ဘဝင်တရဘဝအရာဘာကိုကောက်မလဲနော်စဒွါရအရာဘာကိုကောက်မလဲစဒွါရဂဟိတအရာဘာကိုကောက်မလဲဆိုပြီးတော့သုံးဆင့်ဖွင့်ထားတာရှိပါတယ်နော်အဲ့တော့ဘဝင်တရအရာဆိုတာဓမ္မမိတ်ဆွေတို့ဘယ်နေရာကောက်ထားတာလဲဆိုရင်အတ္တညတပြမကြီးတွေရဲ့နော်အတ္တညတဘုံမှာစုတည်ပြီးတော့နော်ကာမဘုံမှာနော်ကာမတုဂရိဘုံမှာသူကပြိတ္တိနေတယ်နော်နေတဲ့အခါမှာနော်ဘယ်ဘဝကယူခဲ့တဲ့အာယုံကိုယူတာပါလဲဆိုရင်သူကနော်လွန်ခဲ့ပြီးစာအခြားမဲ့ဘဝနော်အဲ့တော့ဘဝင်တရအရာဓမ္မမိတ်ဆွေတို့ပူဇော်ပေးပါဦး
Lungge bido, nabawa, tombawa, sa di ruga, sa rariga, marana dana so di, jube eto ayundi, ibawa na, peritadi, sa di doi ayung, mapsina indo cha, bawendera aja, adida nandera bawa hudo, lungge bisa, achame bawa gu, jua pami, no? Lord, mami suru, adida nandera bawa. No, the Luigi and Layabare, Tamamo and Mamma is a blue Ibamle, Longa Biza, a charme bawa. Longa Biza, a charme bawa, Piame, Longa Bide, she, Nabawa, Tomboa, Sada, no, Sara Rigamar, Nadana, so as you be at the Ayoma, Dibawama, but either they sadly do it, Ayo, Mapiana, do bad. เนาะအဲ့ဒါနဲ့ဓမ္မမိတ်ဆွေတို့နောက်တစ်နှစ်မိကုန်းနဲ့ဆက်ကြည့်လိုက်ရင်နည်းနည်းသဘောပေါက်သွားမယ်เนาะ2030ခုနှစ်စာမျက်နှာ153ဆက်ခွန်နံပါတ်2မိကုန်းမှာရှိပါမယ်เนาะနံပါတ်2မိကုန်းအရင်ကြည့်မယ်เนาะဓမ္မမိတ်ဆွေတို့เนาะအတင်ညတ်ဘုံမှာစုတည်၍ကာမဘုံတို့ရောက်လာတော့တတဝါတို့ဤပရိသတ်တွေအာယုန်သည်ဤသည့်အစံဖြင့်ထင်လာသည်ကိုဆိုเนาะ အဲ့တော့အဲ့ဒါလေးကိုဓမ္မမိတ်ဆွေတို့အဖြေပူဇော်ကြည့်ပါဦးအတင်ညတ်ဘုံမှာသုတေ၍ကာမဘုံတို့ရောက်လာတော့တတဝါတို့ဤပရိသတ်တွေအာယုန်သည်ယခုအကျိုးပေးခွင့်ရသောအပရာပရိယဝေဒနိယကံဤအစံဖြင့်ထင်လာပါသည်ထို့သောထင်ရနိုင် အပဘရိယဝေဒနိယကံတိသင်္စေအတောကံကံမနမိတ်ဂရိနမိတ်သုံးပါးတို့တွင်တဘာဝသောပြုပါသည်เนาะအဲ့တော့အတင်ညတ်ဘုံတို့မရောက်မီဘေဘဝပြောပါလေတဘာသောဘဝစီကเนาะအဲ့တော့တဘာသောဘဝစီကဆိုတော့เนาะအဲ့တော့လွန်ခဲ့ပြီးတော့အချားမဲ့ဘဝเนาะအဲ့တော့လွန်ခဲ့ပြီးတော့အချားမဲ့ဘဝကိုကောက်ရမယ်အဲ့တော့အတင်ညတ်ဘုံကြတော့เนาะအဲ့တော့လွန်ခဲ့ပြီးတော့အချားမဲ့ဘဝမှာ เนาะเออลงแกပြီးတော့အချားမဲ့ဘဝမှာเนาะပရိသတ်ရဲ့အာယုံဒီလဲမရှိเนาะအဲ့ဒီအတွက်သူကเนาะအတင်ညာတ်ဘုံတို့မရောက်မီတပါးတော့ဘဝစီကပြုခဲ့၍ယခုဘဝအကျိုးပင်ခွင့်ရတော့အပရာပရိယာယဝေရဏယကံဤအစွမ်းဖြင့်ထင်ပါသည်เนาะဒါကွာသွားတာလေးကိုဓမ္မမိတ်ဆွေတို့တွေ့ပြီးတော့ပြောတာပါเนาะ အဲ့တော့2027မှာကဓမ္မမိတ်ဆွေတို့စာမျက်နှာ153ပြည့်ရာ59ခုနံပါတ်1မိကုံးကလည်းအာရမဏတင်ခါပါပူဇော်ပေးပါဦးဘုရားအာယုံအလုံးချုပ်ကလုံးစုံပြေဝါချမ်းသာရာဤဟုဆိုရာထိုနိုင်ပါသောအာယုံအာရမဏဤအတိတ်ဘယ်ကိုနီးစုံအောင်ရေးသားဖြေဆိုရွေးအဘရူဤအတိတ်ဘယ်ကိုလည်းဖြေဆိုခဲ့ပါ ကန္နာယောရတယောဖွတ်တ်ပါယောเนาะဟိုအရှိပိုင်းနှစ်တည်းကမမေးပေမဲ့เนาะပြီးခဲ့တဲ့နှစ်ကဓမ္မမိတ်ဆွေတို့ခုနကဘာကိုမေးသွားလဲရူပနဲ့အာရမဏเนาะအဲ့တော့ရူပယောရဲ့အဓိပ္ပာယ်ကိုမေးတယ်ဒီမှာကြတော့လဲကန္နာယောရတယောဖွတ်တ်ပါယောเนาะအဲ့တော့ကန္နာเนาะအာရမဏရဲ့အဓိပ္ပာယ်ကတော့သူကစိတ်စစ်တသိမ့်တို့ရဲ့မွေးလျော်ရာဆွဲကြိုင်မိတွဲရာဆိုပြီးသွားယောเนาะဘာတွေကွာသွားမလဲဆိုရင်ကန္န
အဓိပ္ပာယ်အဖွင့်တွေကိုဓမ္မမိတ်ဆွေတို့ပြန်ကြည့်ရမယ်ပေါ့နော်2012မေကောမှာစာမျက်နှာ159မှာရှိပါတယ်။နံပါတ်1မေကောမှာယန္နာပုဂ္ဂိုလ်ဤတန်တန်၌ဖြစ်သောနော်ဟတိတုပ္ပတ်စိတ်ဤကာမတတ္တာယုံကိုအာယုံပြုပုံကိုလည်းတိဃကျော်အလိုကြောင့်ဖော်ပြခဲ့ပါတဲ့နော်အဲ့မှာကာဟတိတုပ္ပတ်စိတ်ဤဗာမိတ်ဆွေတို့လိုင်းတားပါမယ်ကာမတတ္တာယုံနော်အရှိမဓမ္မမိတ်ဆွေတို့နော်
ကာမအာယုံဖြစ်တဲ့ပစ္စုပန်ခန္ဓာယုံဆိုပြီးတော့ဓမ္မမိတ်ဆွေတို့ဖော်ခဲ့တယ်လေเนาะအဲ့ဒါကြတော့เนาะဇေဒီတော်ကိုဖယားပန်ကတ်လူနေတဲ့ယဟန္တာပုဂ္ဂိုလ်ရဲ့เนาะနှစ်သက်ဝမ်းမြောက်မှုဖြစ်နေတဲ့ယဟန္တာပုဂ္ဂိုလ်ရဲ့ဟတိတုပ္ပဆက်ရဲ့အာယုံဆိုပြီးတော့ဖော်တယ်ပေါ့เนาะဒီမှာကြတော့ယဟန္တာပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်တဲ့ဟတိတုပ္ပဆက်เนาะအဲ့တော့ကာမအာယုံတဲကเนาะဘာအာယုံပါလဲတတ္တာယုံကိုအာယုံပြုပေါ့နော်အဲ့တော့ဟတိတုပ္ပစိတ်ဤကာမတ္တာယုံကိုအာယုံပြုဖို့နော်ပူဇော်ပေးပါဦးပစ္စည်းပန္နာကိုဝေဖန်ရာ၌ကျေလောင်စွာခေါ်ပြောဆိုကြသောအတန်ကိုကြားရ၍ငါသည်ဤသို့သောလောလောဘတဏှာကိုပယ်အပ်ပြီးဦးနှစ်သက်ဝမ်းမြောက်သောအခါ၌ယန္တာပုဂ္ဂိုလ်ဤတဏ္ဍ၌ဖြစ်သောဟတိတုပ္ပစိတ်တိကာမတတ္တာယုံကိုအာယုံပြုပါသည်เนาะအတန်ပေါ့เนาะတတ္တာယုံဘလို့အတန်မျိုးလဲဆိုရင်เนาะသူတစ်ပါးတွေကเนาะပစ္စည်းဗန္နာဝဲဝေဗန်တဲ့နေရာမှာသူကကျေလောင်စွာပေါ့เนาะခေါ်ပြောဆိုနေကြတယ်ပေါ့เนาะအဲ့တော့အဲ့ဒီအချိန်မှာသူ့မှာတော့အဲ့ဒီလိုမျိုးเนาะလောလောဘတဏမရှိတော့เนาะမရှိတဲ့အတွက်ငါသည်ဤသို့သောလောလောဘတဏကိုပယ်အပ်ပြီးဘုเนาะထတိတုပ္ပစိတ်ဆိုတော့နှစ်သက်ဝမ်းမြောက်မှုဖြစ်တယ်เนาะဘယ်အာယုံကိုအာယုံပြုပလဲဆိုရင်အတန်ပေါ့เนาะပစ္စည်းပန္နာတွေခွဲဝေနေတဲ့ကျေလောင်စွာပြောဆိုနေတဲ့အတန်ဆိုတဲ့ကာမတတ္ထာယုံကိုအာယုံပြုပြီးနှစ်သက်ဝမ်းမြောက်တာဖြစ်တဲ့အတွက်ယန္နာပုဂ္ဂိုလ်ရဲ့ထတိတုပ္ပစိတ်သည်ကာမတတ္ထာယုံကိုအာယုံပြုပါသည်ပါနံပါတ်3မိကုံးကလည်းအာရမဏသင်္ခါဟပါတပိုင်းမေးထားပါတယ်အလှူဒါနပြုသောအခါပုထုရှင်ပုဂ္ဂိုလ်ဒါတပိုင်းမေးစရဝိထုသင်္ခဟာနော်2013ရဲ့နံပါတ်3မိကုံးမှာနံပါတ်2မိကုံးမှာကတပိုင်းမေးစရတပိုင်းမေးတယ်ပေါ့နော်နိဗ္ဗာန်တိကာလဝိမုတ်ဖြစ်ပုံဒါလေးလည်းမှတ်ခဲ့ပါပြီးရင်နံပါတ်3မိကုံးလောဘဒေါသမောဟအာကြီးသူတို့ဤတဏ္ဍာ၌ဖြစ်သောဓမ္မမိတ်ဆွေတို့လိုင်းသားပါမယ်အကုသိုလ်စိတ်တို့ဤလောကုတ္တရာတရားကိုအာယုံမပြုနိုင်ခြင်းအကြောင်းဖြေဆို၍เนาะအဲ့တော့လောကုတ္တရာတရားကိုအာယုံမပြုနိုင်တဲ့စိတ်တွေမှာအကုသိုလ်စိတ်ဆက်နှစ်ပါးပါတယ်เนาะဓမ္မမိတ်ဆွေတို့များသောအားဖြင့်ဉာဏ်နဲ့မရှင်းတဲ့ညာနာဝိပယုတ်စိတ်သည်เนาะလောကုတ္တရာတရားတနည်းအားဖြင့်နိဗ္ဗာန်ကိုအာယုံပြုနိုင်မပြုနိုင်ဒါကိုပဲထောက်ပြီးမေးသွားတာเนาะအခုမေးတာကဘယ်နေရာမေးတာပါလဲเนาะလောကုတ္တရာတရားကိုအာယုံမပြုနိုင်တဲ့စိတ်စုမှာဘာစိတ်ကိုမေးတာပါလဲအာဟုသစိတ်ကိုမေးတာပါเนาะအဲ့တော့အာဟုသစိတ်တို့ရဲ့အာယုံပြုနိုင်တာကသူကလောကုတ္တရာတရားကိုပါကျင်ရွေးပေါ့เนาะအဲ့ဒါကိုအကြောင်းပြဖြေဆိုပါဆိုဘာနဲ့ပဲဥပမာပေးပါမလဲရဲရဲညီတော်မိဘုံကြီး၌ရင်ကောင်းသည်မနာနိုင်တကယ်သူပေါ့เนาะเนาะဟုတ်မိကုံးလေးကဆင်သွားတယ်2014ကနံပါတ်3မိကုံးစာမျက်နှာ162ဝိတမလောဘသားတို့ဤတန်တန်၌ဖြစ်သောလောဘဥဆောင်သောစိတ်ဤလောကုတ္တရာတရားကိုအာယုံမပြုနိုင်ခြင်းအကြောင်းဖြေဆို၍เนาะအဲ့တော့လောဘဥဆောင်သောစိတ်ဆိုတော့လောဘမှုစိတ်ဆိုတဲ့အတွက်ဘယ်စိတ်ထဲရပါပဲလဲအာဟုသစိတ်เนาะအာဟုသစိတ်ဆက်နှစ်ပါးတည်းရเนาะဒါဆိုရင်လောဘဥဆောင်သောစိတ်သည်เนาะလောကုတ္တရာတရား၉ပါးကိုအာယုံမပြုနိုင်ပါဘူးเนาะဥပမာပြင်ရဲရဲညီသောမိဘုံကြီးရင်ကောင်းသည်မနာနိုင်တကယ်သို့ပေါ့နော2016ကျတော့စာမျက်နှာ165နံပါတ်10ဖြစ်သွားမယ်နော်ဒီမှာမရှိနံပါတ်9ပါတပိုင်းရူပါယုံဤအတိတ်ဘယ်ကိုလဲဖော်ပြပါနော်အဲ့တော့ရူပရမဏရူပယုံဤအတိတ်ပဲမိတာဓမ္မမိတ်ဆွေတို့နှစ်နှစ်ရှိသွားပါပြီเนาะเนาะအဲ့တော့ရူပယုံတွဲမိထားတော့ဒီမှာတော့ရူပခေါ်အစင်းသည်เนาะအဲ့တော့ရူပရဲ့အတိတ်ပဲเนาะ
ဒါပေမဲ့ဆိုတော့အာရမဏရဲ့အတိတ်ပဲဥရတယ်ဆိုရင်လေခုနကတခုချင်းပြန်မကျက်နိုင်အောင်ရူပဆိုရင်သူကအစင်အမျိုးမျိုးပေါ့ကန္နာဆိုရင်အနက်အမျိုးမျိုးပေါ့เนาะအဲ့တော့ဒီနေရာမှာရူပဆိုတဲ့အစင်အမျိုးမျိုးဒီပင်เนาะအာရမဏဆိုရင်စိတ်စသတိတို့ရဲ့အေးဝိလျော်ရာဆွဲကိုင်မိတွဲရာဖြစ်တဲ့အတွဲအာရမဏမြည်ရကရူပရမဏရူပယုံမြည်ပါသည်ပေါ့เนาะဒါတော့ဓမ္မမိတ်ဆွေတို့ဖြစ်နိုင်မှာပါเนาะနံပါတ်30ကြတော့ဒါဓမ္မမိတ်ဆွေတို့ဝိထုသင်္ကဟာမိတာနော်2019နံပါတ်30ယဟနာပုဂ္ဂိုလ်ဤတဏ္ဍ၌ဖြစ်သောဟတိတုပ္ပစေဤခန္ဓာယုံ၌အာယုံပြုပေါ်เนาะအဲ့တော့ခန္ဓာယုံ၌အာယုံပြုတယ်ဆိုရင်ဘယ်အခါမှာလဲဖျားစေတီတူသူကပန်းကတ်လူပူဇော်နေတဲ့အချိန်မှာဆိုတော့เนาะပန်းအနတ်ဆိုတဲ့အတွက်သူကเนาะဒါပစ္စုပန်းခန္ဓာယုံပေါ့เนาะကာမအာယုံတဲကเนาะယဟနာပုဂ္ဂိုလ်ရဲ့ဟတိတုပ္ပစေတီခန္ဓာယုံကိုအာယုံပြုပါတယ်2018ကြတော့နံပါတ်30မှာဓမ္မမိတ်ဆွေတို့ကိုပေါင်းမိသွားတာပါเนาะသူကမြင်သိစိတ်လို့ဖော်လိုက်ပြီးတော့เนาะအဲ့တော့မြင်သိစိတ်ရဲ့เนาะကားငယ်မှာပြုရာအာယုံเนาะအဲ့တော့မြင်သိစိတ်เนาะသက္ခုဝိညာဉ်တနည်းအားဖြင့်သက္ခုဓာတ်ဝိတိစိတ်တည်းရဲ့အာယုံဆိုရင်ဓမ္မမိတ်ဆွေတို့ဘာပဲကောက်ရပါမလဲပစ္စုပန်ရူပယုံကိုပဲကောက်ရမှာเนาะအဲ့တော့အာရမဏသင်္ကဟာဓမ္မမိတ်ဆွေတို့เนาะအာရမဏသင်္ကဟာနဲ့ပတ်သက်ပြီးတော့ပြန်ခြုံပြီးတော့ဓမ္မမိတ်ဆွေတို့ကြည့်မယ်ပေါ့เนาะအများစုကတော့ဓမ္မမိတ်ဆွေတို့မှတ်စုတဲ့ရလည်းပါပါတယ်เนาะအဲ့တော့အာရမဏသင်္ကဟာမှာเนาะအဲ့တော့အာယုံရဲ့အတိဘယ်ကိုလည်းတည်တဲ့ဓမ္မမိတ်ဆွေတို့မေးတယ်ပေါ့เนาะအာယုံအာရမဏရဲ့အတိဘယ်ကိုဥပမာပေးပြီးတော့ဓမ္မမိတ်ဆွေတို့မေးတယ်เนาะအဲ့တော့တပါးချင်းပေါ့အာယုံ6ပါးထဲမှာရူပယုံတတ္တယုံခန္ဓာယုံရတ္တယုံเนาะအဲ့တော့ဖွတ်တပါယုံเนาะဓမ္မယုံပေါ့เนาะအဲ့ဒီနေရာမှာတပါးမိတ်ဆွေတို့ရူပယုံတို့ခန္ဓာယုံတို့เนาะတပါးမိတ်ဆွေတို့ပြီးသွားတာရှိတယ်ပေါ့เนาะအဲ့ဒီမှာလဲခုနကပြောသလိုတပါးမိတ်ဆွေတို့အာရမဏရဲ့အတိဘယ်တို့တိတိချာချာရအောင်ဖတ်ထားပါเนาะအဲ့တော့ရူပအယခန္ဓာအယဆိုရင်เนาะအဲ့တော့ရူပတို့တတ္ထတို့ခန္ဓာတို့ရတ္တတို့နော်ဒါတွေရဲ့အတိတ်ပဲနော်အရှိမလဲဓမ္မမိတ်ဆွေတို့နော်ဖွင့်ခဲ့တာတွေလည်းရှိပါတယ်နော်အဲ့တော့ဟိုအရာကောက်ဆိုရင်တော့နောက်ဆုံးဓမ္မမိတ်ဆွေတို့မဖတ်နိုင်ရင်တော့အစင်အမျိုးမျိုးပေါ့နော်ရူပအရာအစင်အမျိုးမျိုးကောက်တယ်နော်အစင်အမျိုးမျိုးဒီရူပအမိရပုံဆိုတော့မှခုနကဖောက်ပြန်ကြောင်းလဲတာဒါလိုမျိုးပြန်ယူတာလေနော်အဲ့တော့တတ္တယုံဆိုရင်ဒါရွတ်ဆိုအပ်တော့ကြောင့်ဒါလိုပြန်ယူတာနော်အဲ့တော့အာရမဏရဲ့အတိတ်ပဲကတော့ဓမ္မမိတ်ဆွေတို့ကတွဲပြီးတော့ဖွင့်လိုက်ရင်ရတယ်ပေါ့နော်ဒါအားကြတော့အာယုံ6ပါးမှာတပါးချင်းစီရဲ့အတိဘယ်ကိုဓမ္မမိတ်ဆွေတို့မေးတာနော်အဲ့ဒါပြီးရင်နော်အာယုံနေမှာဓမ္မမိတ်ဆွေတို့နော်တရားကိုအနေနဲ့မေးတာကဓမ္မမိတ်ဆွေတို့ဓမ္မယုံထိုက်သောတရားနော်တစ်နှစ်မေးသွားတယ်နော်စိတ်စေပတာဒုက္ခမှာနိဗ္ဗာန်ပညာ6နော်အကျဉ်း6ပါးအကျယ်164ပါးဒါလည်းတစ်နှစ်တော့ဓမ္မမိတ်ဆွေတို့မေးသွားတယ်နော်အဲ့တော့အမြဲမေးတာတော့ဓမ္မမိတ်ဆွေတို့ဘာမေးလဲအဲနိဗ္ဗာန်တဲ့ပညာတို့ကာလဝိမုတ်ဖြစ်ခြင်းအကြောင်းเนาะဒါကတော့ဓမ္မမိတ်ဆွေတို့ရရမယ်เนาะအဲ့တော့သက္ခုဒွါရเนาะအဲ့တော့ပင်စဒွါရဝိထီတွေမှာเนาะဖြစ်တဲ့အာယုံဆိုရင်ဘာကိုယူပါလဲသူဟာပစ္စုပန်ရူပယုံเนาะအဲ့တော့ပစ္စုပန်ရူပယုံဆိုတဲ့နေရာမှာเนาะဟိုပစ္စုပန်အပြားဆိုပြီးဒါဓမ္မမိတ်ဆွေတို့မေးသွားတာတခုရှိပါတယ်เนาะအဲ့တော့ပစ္စုပန်အာယုံကိုပဲအာယုံပြုနိုင်တယ်ပေါ့เนาะအဲ့တော့ဟိုထိခိုက်เนาะမြတ်ပေါ့ထိခိုက်လာတဲ့အာယုံပေါ့เนาะအဲ့တော့ထိခိုက်ပြီးတဲ့အာယုံထိခိုက်လက်တန့်သောအာယုံတွေကိုသူတို့ကအာယုံမပြူဘူးเนาะထိခိုက်ဆဲဖြစ်တဲ့ပစ္စုပ္ပန်အာယုံပဲအာယုံပြူပါတယ်ပေါ့เนาะအဲ့ဒီမှာမှတ်စုမှာဓမ္မမိတ်ဆွေတို့စာမျက်နှာ218ပေါ့เนาะမတော်တော်နိုင်ဖြစ်သောစိတ်တို့ဤအာယုံ
အဲ့တော့အနောက်ပိုင်းမှာဓမ္မမိတ်ဆွေတို့ဟသီတုပ္ပဆက်ရဲ့အာယုံလို့ဘာလို့တည်တံ့ခွဲမိတာရှိပါတယ်เนาะအဲ့တော့မနောရဏ၌ဖြစ်သောစိတ်တို့ရဲ့အာယုံဆိုပြီးတော့เนาะအဲ့တော့ကာလ၃ပါးမှာဖြစ်တဲ့အာယုံ၆ပါးပြီးရင်ကာလဝိမုတ်ဖြစ်တဲ့နိဗ္ဗာန်ပညာเนาะဒါအာယုံပြုပါတယ်ဆိုတာဒီအကျဉ်းပေါင်းပြီးတော့ပြောထားတာလေးကဓမ္မမိတ်ဆွေတို့ဒီဟိုလေအမေးအဖြစ်မှာအဖြစ်မပါတဲ့လေအရှိနှစ်တည်းเนาะ98တို့89တို့82တို့83တို့အဲ့အရာတွေမှာဓမ္မမိတ်ဆွေတို့မေးဘူးတယ်ဆိုတော့เนาะအဲ့ဒီအပိုင်းလေးရလဲမှတ်စုမှာဓမ္မမိတ်ဆွေတို့အကျဉ်းတော့ပြန်ပြီးတော့ဖတ်ထားပေးပါเนาะမနောရတာ၌ဖြစ်သောစိတ်68ပါးတို့ဤအာယုံသည်ဆိုပြီးတော့เนาะထိုက်သည့်အားလျော်စွာဆိုပြီးဓမ္မမိတ်ဆွေတို့ပိုင်းလိုက်ရင်ရတယ်လေကာလ၃ပါး၌ဖြစ်တဲ့အာယုံ၆ပါးကိုလည်းအာယုံပြုနိုင်တယ်ကာလဝိမုတ်ဖြစ်တဲ့နိဗ္ဗာန်ပညာတရားတွေကိုလည်းအာယုံပြုနိုင်ပါတယ်เนาะအဲ့ဒါဓမ္မမိတ်ဆွေတို့အနောက်ပိုင်းမှာထပ်မမေးလို့နော်အဲ့ဒါပြီးရင်ပရိသေတဘဝင်သုတိစိတ်တို့ရဲ့အာယုံမှာကြတော့ခုနကဓမ္မမိတ်ဆွေတို့ဘာလို့အဓိကမေးလဲဆိုရင်အတ္တညတ္တဘုံမှာသုတိပြီးတော့ကာမတုဂရိဘုံတို့ပရိသေတနေမြီတတဝါတို့ဤနော်ပရိသေတစိတ်သည်မြည်သည့်အာယုံကိုအာယုံပြုပါသည်နီနော်အဲ့တော့အဲ့ဒီမှာပါဠိထောက်တာကခုနကဓမ္မမိတ်ဆွေတို့တစ်နှစ်ပဲမေးသွားတယ်နော်အဲ့တော့ဘဝင်တရအယဆိုတာလေအလွန်ငယ်ပြီးစားအခြားမဲ့ဘဝနော်အဲ့တော့မနနာတနာသောသည်ယူအပ်သောဒါပေမဲ့အတ္တညတ္တပြမာရိကြတော့နော်ဘာလို့ယူပါမလဲအတ္တညတ္တဘုံမှာကြတော့သူကမရဏတနာသောလည်းမရှိမရဏတနာသောရဲ့အာယုံလည်းမရှိနော်ဒါဆိုရင်အတ္တညတ္တဘဝတို့မရောက်မီရှေးဘဝကပြုခဲ့ပြီးတော့ယခုဘဝပရိသေတကျိုးကိုအကျိုးပေးခွင့်ရတဲ့နော်အပရာပရိယာယဝေရဏယကံရဲ့အစွမ်းနဲ့ထင်စေအပ်တဲ့ပေါ့နော်ကံကမ္မနမိတ်ဂရိနမိတ်တဘာဘာကိုအာယုံပြုပါသည်ပေါ့နော်အဲ့တော့ပရိသေတေနော်ဒွါရဝိမုတ်စိတ်တို့ရဲ့အာယုံထဲမှာနော်ဘာပဲပါမလဲဆိုရင်ကာလအနေနဲ့ပြောမယ်ဆိုရင်အတိတ်အာယုံပါမယ်ပစ္စုပန်အာယုံပါမယ်အနာဂတ်အာယုံမပါခြင်းအကြောင်းနော်ဒါလေးမိကုန်းမှာဓမ္မမိတ်ဆွေတို့ရှင်းသွားပါအဲ့တော့ကာမဧကံ25ပါးတဲကဓမ္မမိတ်ဆွေတို့တပါးချင်းမိတာကတော့ဟတိတုပ္ပစိတ်ရဲ့เนาะကာမအာယုံကိုအာယုံပြုပုံเนาะကာမအာယုံကိုအာယုံပြုပုံမှာဥပမာဆိုရင်ဓမ္မမိတ်ဆွေတို့ပန်းနတာနဲ့ဇေဒီတော်ကိုပူဇော်နေတယ်ဆိုရင်เนาะဘာကိုအာယုံပြုပါသလဲเนาะအဲ့တော့ဓမ္မမိတ်ဆွေတို့ကခန္ဓာယုံလို့ရေးတယ်ပေါ့เนาะအဲ့တော့ဟတိတုပ္ပစိတ်ရဲ့အာယုံတိကျစွာဖော်ပြပါဆိုရင်တော့သူကကာမအာယုံတဲကနော်အဲ့တော့ဇေဒီတော်ကိုပူဇော်နေအခိုက်ဆိုရင်တော့သူကခန္ဓာယုံမှာမှသူကပြစ္ဆုတ်ပံခန္ဓာယုံကိုအာယုံပြုပါတယ်နော်အဲ့လိုမဟုတ်ဘဲနဲ့ခုနကလိုမျိုးဓမ္မမိတ်ဆွေတို့နော်ဘယ်အချိန်မှနော်ဟတိတုပ္ပတ်စိတ်ကနော်ကာမတတ္တယုံကိုအာယုံပြုပါမလဲဆိုရင်လည်းဓမ္မမိတ်ဆွေတို့ဖြေရပါမယ်နော် Now အရမနာသင်္ခါမှာအမြဲတမ်းဓမ္မမိတ်ဆွေတို့မိတာကလောကုတ္တရာ၉ပါးကိုအာယုံမပြုနိုင်သောစိတ်စုနော်အဲ့တော့လောကုတ္တရာတရား၉ပါးကိုအာယုံမပြုနိုင်သောစိတ်အနေနဲ့ဥပမာအနေနဲ့မေးတယ်ပေါ့နော်အဲ့တော့ဉာဏ်မပါဘဲနဲ့ကုသိုလ်ပြုတဲ့အခါမှာနော်နိဗ္ဗာန်ကိုအာယုံပြုနိုင်မပြုနိုင်နော်အဲ့တော့သူတို့ရဲ့အာယုံကိုမေးတယ်ပြီးရင်လောကုတ္တရာတရား၉ပါးတနည်းအားဖြင့်နိဗ္ဗာန်နော်အာယုံပြုပြီးတော့လှူဒန်းခြင်းဖြစ်နိုင်မယ်ဖြစ်နိုင်နော်ဒါလိုမျိုးမေးသလိုအခုနောက်ပိုင်းမေးခွန်းနေဆိုရင်ဓမ္မမိတ်ဆွေတို့တွေ့ခဲ့မယ်နော်အဲ့တော့အာကုသစိတ်ပေါ့နော်အဲ့တော့လောဘနဲ့ဆင်းတဲ့စိတ်ပေါ့နော်အဲ့ဒီစိတ်တွေကနော်လောကုတ္တရာတရားကိုအာယုံပြုနိုင်ပါသလားဆိုရင်အာယုံမပြုနိုင်ပါနော်အဲ့တော့ရေရညီတော်မျိုးပုံကြီးမှာရှင်ကောင်းသည်မနာနိုင်ကုန်တကယ်သူနော်အဲ့ဒီမှာမှနော်အဲ့တော့ဉာဏ်နဲ့မရှင်တဲ့စိတ်တွေဆိုတော့နော်ကုသိုလ်ဉာဏ်နာဝိပယုတ်စိတ်တွေရှိတယ်ကရိယာဉာဏ်နာဝိပယုတ်စိတ်တွေရှိတယ်နော်သူတို့ကလောကုတ္တရာတရားကိုကျင်လိုက်တယ်ကျင်လိုက်ပြီးရင်သူတို့အာယုံပြုနိုင်တဲ့နယ်ပယ်ကကာမရှိတယ်မဟဂုတ်ရှိတယ်ပညာကိုအာယုံပြုနိုင်တယ်နော်အဲ့တော့ဘလို့အခါမျိုးမှာနော်ကာမတရားကိုအာယုံပြုမလဲဘလို့အခါမျိုးမှာမဟဂုတ်ပေါ့နော်ဘလို့အခါမျိုးမှာပညာတရားကိုအာယုံပြုမလဲဒါကိုနော်ထပ်ပြီးမေးသွားတဲ့မေးခွန်းတွေရှိပါတယ်နော်
နော်ဟိုတစ်နှစ်ကမေးထားတာကနိဗ္ဗာန်ကိုနော်အာယုံပြုနိုင်တဲ့အာယုံအမျိုးအစားစာနိဗ္ဗာန်ကိုအာယုံပြုနိုင်တဲ့စိတ်ပေါ့နော်အာရမဏိကစိတ်တွေကိုပေါင်းလိုက်မယ်ဆိုရင်နော်နိဗ္ဗာန်ကိုအေကံအာယုံပြုနိုင်တာကတော့လောကုတ္တရာစိတ်၈ပါးနော်အနေကံအာယုံပြုနိုင်တဲ့စိတ်ထဲမှာနော်မနောရတာဝိဇ္ဇာရေပြီးမာကုသိုလ်ကရိယာညာနာတံပယုတ်စိတ်ဆိုတော့၈ပါးအဘိညာဉ်တွေเนาะအဲ့ဒီထဲမှာမှเนาะအဲ့တော့เนาะဓမ္မမိတ်ဆွေတို့နော်အလုံးစုံသောအာယုံကိုအာယုံပြုနိုင်တဲ့စိတ်စုနော်အလုံးစုံသောအာယုံပြုနိုင်တဲ့စိတ်စုကိုထုတ်လိုက်ရင်ဘယ်နှပါးရှိပါလဲ6ပါးရှိပါတယ်နော်မနောဒရာဝိဇန်ရဲ့မဟာကရိယာညာနာတံပြုတ်စိတ်၄ပါးရဲ့ကရိယာအဘိညာဉ်တစ်ပါးရဲ့နော်အဲ့ဒီနေရာမှာအမြဲတမ်းထောက်ပြီးတော့ဓမ္မမိတ်ဆွေတို့မေးတာကမနောဒရာဝိဇန်ဆိုရင်လည်းပဲအလုံးစုံအာယုံပြုနိုင်တဲ့ဆိုတဲ့နေရာမှာအခါခတ်သိမ်းအာယုံပြုနိုင်မပြုနိုင်နော်အဲ့တော့ကရိယာအဘိညာဉ်စောတို့ဒီနော်အဲကရိယာပေါ့နော်အဘိညာဉ်စောတို့လည်းမေးတယ်ပေါ့နော်ကရိယာအဘိညာဉ်စောတို့အနေနဲ့မေးရင်ရောနော်အလုံးစုံသောအကုန်အာယုံပြုနိုင်တယ်ဆိုတော့အခါခတ်သိမ်းအာယုံပြုနိုင်မပြုနိုင်အဲ့ဒါဆိုရင်အခါခတ်သိမ်းအာယုံမပြုနိုင်ပါဘူးနော်တန်တန်အနေနဲ့ပြောမယ်ဆိုရင် तू ဟာမြတ်စွာဘုရားရဲ့တန်တန်၌သာနော်အဲ့အဲ့ဒီမှာလဲဘလို့အခါမျိုးမှာလဲဆိုရင်နော်မြတ်စွာဘုရားရဲ့တန်တန်မှာနော်တပိညုတဉ္ဇအနာဝရဏဉ္ဇပေါ့နော်ကရိယာဘိဉ္ဇပေါ့နော်စားတဲ့နော်ရှေ့မှာဖြစ်တဲ့မနောဒရာဝိဇန်မျိုးတွေဒါအကျွမ်းမဲ့အလုံးစုံကိုအာယုံပြုနိုင်ပါတယ်ပါနော်အဲ့ဒါဆိုရင်ဓမ္မမိတ်ဆွေတို့ဝိထုသင်္ကဟာသားမယ်ပါနော်သာမျက်နှာ132ကကျမတို့ပြန်ကြည့်လိုက်မယ်မေကွန်ဟောင်းမှာ1994မှာနံပါတ်3မေကွန်မှာနံပါတ်3မေကွန်ဝိထုသင်္ကဟာလို့မှတ်ပြီးရင်ဓမ္မမိတ်ဆွေတို့အရှိမမေးဘူးပါတယ်နော်မနောဒန်ဖြင့်အတ္တဟောသည်ဟုဆိုလျင်ဟောမှန်နိုင်ွယ်ရှိပါမည်လောမနောဒတ်တွင်ပါဝင်သောစိတ်တို့ဤသဘောတဘာဝကိုထောက်ဆတင်ပြ၍အစုံအဖြတ်ပေးပါနော်အဲ့တော့မနောဒတ်ဆိုသုံးပါးဆိုတာကြတော့ဇာတာတမ်ပရိဆိုင်တွေနော်အဲ့တော့ပြစ္ဆာဒရာဝိဇန်ဆိုရင်လည်းသူကပြစ္ဆာဒရာမှာထင်လာတဲ့အာယုံကိုစင်ကျင်နေတမ်ပရိဆိုင်ဆိုရင်လည်းပဲလက္ခဏာနေနော်အဲ့တော့တိကမှတ်တာတိယုံမြပဲဖြစ်တယ်ပေါ့နော်အာယုံကိုအထူးသိခြင်းသဘောမရှိတဲ့အတွက်နော်မနောဒတ်ဖြင့်အတက်ဟောတယ်ဆိုတော့ဟုတ်မှန်နိုင်ွယ်မရှိပါဘူး1995နံပါတ်4မေကွန်ပေါ့နော်ကျွတ်မနိုင်ကြည်မင်းနဲ့ရှို့ဆိုတကယ်သူရူပဗျမများဆက်စုပ်ဒီမှာဂန္ဓာယုံဖြစ်ပါလျက်ပဲခွာသောအခါဂါနာပတာရာဝိထုကိုပဲခွာထားသည်မှာအဘဲကြောင့်ဤဆက်ဆက်ပြ၍အရူပဘုံ၌ရူပဝဆရစိတ်များမဖြစ်ခြင်းအကြောင်းကိုလည်းရေးသားပြပါတဲ့နော်အဲ့တော့ရူပဗျမာနော်ဘာလို့ပဲပါလဲခန္ဓာပတာတာဝိထုပေါ့နော်အဲ့တော့ဒီဥပမာလေးကတော့ तू ကနော်တင်းကြပါတာဒီကမှာဒီဥပမာလေးနဲ့ तू ကရှင်းထားတယ်ပေါ့နော်အဲ့တော့ကြွတ်မနိုင်ကြည်မင်းနဲ့ရှို့သလိုသို့သလိုပါပဲတဲ့ရူပဗျမာတွေဆက်စုပ်တာကတော့ခန္ဓာယုံပါနော်အဲ့တော့ခန္ဓာယုံဆိုတာပဲခွာလို့ရပါလားမရနော်အဲ့တော့ရူပဗျမာတွေကနော်ခန္ဓာယုံဖြစ်ဆက်စုပ်ဒီမှာခန္ဓာယုံဖြစ်ပါလျက်ပယ်ခွာသောအခါခန္ဓာပတာရာဝိထုကိုပယ်ဖွာရသည်မှာအဘဲကြောင့်ပါနည်းတဲ့နော်အဲ့တော့ရူပဘုံတို့ရောက်ကြောင်းရူပဇံသည်နော်ဝိထုအာယုံကာမဂုဏ်ကိုဆက်စုပ်တဲ့ဓမ္မမိတ်ဆွေတို့လိုက်တာပါမယ်ကာမဝိရာဂဘာဝနာဖြစ်ပါတယ်တဲ့နော်အဲ့ဒီခန္ဓာယုံနော်ဥပမာခန္ဓာယုံဆိုတော့နော်ဝိထုအာယုံကာမဂုဏ်တွေကနော်ကာမဂုဏ်အာယုံတွေဖြစ်တဲ့အတွက်ပယ်ခွာလို့ရပါလားဆိုရင်ပယ်ခွာလို့မရနိုင်ပါဘူးတဲ့နော်ဒါဆိုရင်ခန္ဓာယုံကိုတော့မပယ်နိုင်ဘူးနော်ဥပမာကြွတ်မနိုင်ကြည်မင်းနဲ့ရှို့ဆိုသလိုပါပဲတဲ့ခန္ဓာယုံနဲ့ဆက်သွဲနေတယ်နော်တနည်းအားဖြင့်ခန္ဓာယုံကို
လက်ခံနိုင်ရာเนาะအဲ့တော့ခန္ဓာယုံကိုလက်ခံနိုင်ရာဆိုတော့ခန္ဓာယုံကိုအာယုံပြုတ်တယ်ဆိုတဲ့အတွက်သူကခန္ဓာဝိညာဉ်စိတ်ပေါ့အဲ့တော့ခန္ဓာဝိညာဉ်စိတ်ရဲ့မှီယာကဘာလဲဆိုရင်ခန္ဓာပတာဒနော်အဲ့တော့ခန္ဓာပတာဒကိုပဲပယ်ရှားနိုင်ပါတယ်တဲ့ဒါကြောင့်မို့လို့ခန္ဓာပတာဒဝိထုကိုပယ်ခွာထားခြင်းဖြစ်ပါတယ်တဲ့နော်ဒါကတော့ဒီအတိုင်းဥပမာလေးနဲ့သင်္ချုပ်ဘာသာအဓိကမှာရှင်းထားတဲ့အတွက်ဓမ္မမိတ်ဆွေတို့ရေးပေးထားတာပါနော်အဲ့တော့ရူပမြမကြီးတွေမှာနော်ဟိုဝိထုရုပ်တွေပယ်ခွာထားတဲ့နေရာမှာဘာဝိထုတွေပယ်ထားပါလဲခန္ဓာဇီဝကာယနော်အဲ့တော့ရူပမြမကြီးတွေမှာဘာဝနာဘာဝနာရဲ့အစွမ်းလဲဆိုရင်ကာမကောအာယုန်တွေကိုနော်ဆက်စုပ်တဲ့ကာမရိယာကဘာဝနာရဲ့အစွမ်းနော်ဒီမှာတော့ဥပမာအနေနဲ့ခန္ဓာယုံပေါ့ကျန်တာတွေကိုမေးမယ်ဆိုရင် तू ကခန္ဓာယုံကိုရောရတာယုံကိုရောဖွတ်တတ်ပါယုံကိုရော तू ကတက်နှစ်သက်ချင်းကင်းပါတယ်တဲ့နော်ဒါကြောင့်မလို့ထိုခန္ဓာယုံစသည်လျင်အာယုန်ရှိတဲ့နော်အဲ့တော့နော်ဓမ္မမိတ်ဆွေတို့လက်သေးခွင်းထဲမှာတွေ့ပါတယ်နော်ထိုကံနာယုံစသည်လျင်အာယုံရှိကုန်သောနော်စလေးနည်းနည်းဖြည့်လိုက်ပါမယ်နော်ခန္ဓာဝိညာဉ်စိတ်စသည်တို့ဤမိယာခန္ဓာပတာရာယုံစသည်တို့၌လည်းတတ်ခြင်းကင်းသောသဘောရှိသောကြောင့်နော်အဲ့တော့မှတ်စုမှာတော့ဓမ္မမိတ်ဆွေတို့စာမျက်နှာ236လို့မှတ်ပေးထားပါเนาะအဲ့ဒီကဖြည့်လို့ရပါတယ်เนาะအဲ့တော့ရူပမြမကြီးတွေမှာကာမဝိရာကဘာဝနာရဲ့အစံเนาะအဲ့တော့ကာမဂုံအာယုန်တွေထဲမှာမှသူကခန္ဓာယုံရတာယုံဖွတ်တတ်ပါယုံတို့ကိုတက်နှစ်သက်ချင်းကင်းပါတယ်တဲ့เนาะဒါဆိုရင်အဲ့ဒီအာယုန်တွေကတော့သူကပယ်လို့မရပါเนาะဒါဆိုရင်ထိုအာယုန်တွေကိုအာယုန်ပြုတ်မယ်ဆိုရင်ခန္ဓာဝိညာဉ်เนาะစတဲ့စိတ်တွေဖြစ်ရမယ်เนาะအဲ့ဒီစိတ်တွေဖြစ်ဖို့ကလည်းသူတို့ရဲ့ဘာရှိရပါမလဲမိယာဝိထုဖြစ်တဲ့ခန္ဓာပတာဒယောစသည်တို့ရှိရเนาะဒါဆိုရင်ထိုခန္ဓာယုံစသည်လျင်အာယုန်ရှိကုန်သောเนาะခန္ဓာဝိညာဉ်စိတ်เนาะစသည်တို့ရဲ့မိယာပတာဒယုတ်တွေမှလည်းတက်ခြင်းကင်းတဲ့သဘောရှိတဲ့အတွက်နော်ခန္ဓာပတာဒเนาะခန္ဓာဝိထုဆိုရဲဝိထုယုတ်သုံးပါးကိုပယ်ခွာထားခြင်းဖြစ်ပါတယ်ပါเนาะဓာတ်ရိုက်မှတ်စုတဲ့ရပဲဖြည့်လို့လည်းရပါတယ်เนาะဒါသူကဥပမာအနေနဲ့ပေးထားလို့ပါเนาะနောက်တစ်ပိုင်းကအရူပဘုံ၌ရူပဝဆရာစိတ်များမဖြစ်ခြင်းအကြောင်းเนาะအဲ့ဒါမှတ်စုစာမျက်နှာ239အဲ့ဒီမှာရူပဝဆရာစိတ်ဆိုတာကိုလိုင်းတားလိုက်ရင်ဓမ္မမိတ်ဆွေတို့မေးဖြေမှာတော့เนาะအာလုံးပါမိရေးပေးထားပါတယ်เนาะရူပဝဆရာကုသိုလ်နဲ့ကရိယာစိတ်လည်းပါမယ်ရူပဝဆရာဝိဘတ်စိတ်လည်းပါမယ်เนาะဒါဆိုရင်မှတ်စုမှာအရူပဘုံမှာရူပဝဆရာကုသိုလ်ကရိယာစိတ်တွေမဖြစ်ခြင်းအကြောင်းเนาะပြီးရင်ရူပဝဆရာဝိဘတ်စိတ်တွေမဖြစ်ခြင်းအကြောင်းเนาะရူပဝဆရာစိတ်အာလုံးပေါ့เนาะအဲ့တော့အကြောင်းပြချက်ကနှစ်မျိုးခွဲပြီးတော့ဓမ္မမိတ်ဆွေတို့ဖြေပါမယ်เนาะเนาะအဲ့တော့ရူပဝဆရာကုသိုလ်နဲ့ကရိယာစိတ်တွေမဖြစ်ခြင်းအကြောင်းเนาะဘယ်လိုဖြေပါမလဲအရူပမြမဆိုတာเนาะသူကရူပဝိရာကဘာဝနာကြောင့်ဖြစ်လာသောမြမတွေဖြစ်ပါတယ်တဲ့เนาะအရူပမြမတို့သည်ယုတ်တရားကိုဆက်စုပ်ယုံတာမကကတိုင်းယုတ်ကိုအာယုံပြုသောရူပဇံတို့၌လည်းတက်မဲ့ခြင်းကင်းကြသောကြောင့်အရူပဘုံ၌ရူပဝဆရာကုသိုလ်နှင့်ကရိယာစိတ်များမဖြစ်ထိုက်ပေနော်အဲ့တော့အရူပမြမာရရဲ့နော်ရူပဝိရာကဘာဝနာဒါလေးဓမ္မမစီတို့နိုင်တာပါမယ်အဲ့တော့ယုတ်ကိုဆက်စုပ်တယ်เนาะအဲ့တော့ယုတ်တရားကိုဆက်စုပ်ယုံတာမကတော့ထိုယုတ်လျင်အာယုံရှိကုန်သောเนาะဓမ္မမိတ်ဆွေတို့မှတ်စုမှာရေးထားတယ်เนาะဥပမာဆိုရင်ဘယ်လိုယုတ်မျိုးလဲကတိုင်းယုတ်ပေါ့เนาะကတိုင်းယုတ်ကိုအာယုံပြုတဲ့ရူပဇံနေမှာလဲသူဟာတက်မဲ့ခြင်းကင်းပါတယ်တဲ့เนาะဒါကြောင့်မို့လို့เนาะရူကတိုင်းယုတ်စသည်အာယုံပြုတဲ့เนาะရူပဇံကုသိုလ်ကရိယာစိတ်တွေဖြစ်တဲ့ရူပဝဆရာကုသိုလ်စိတ်တွေကရိယာစိတ်တွေဟာ
အရူပဘုံမှာမဖြစ်ထိုက်ပါဘူးတဲ့နော်ဒါဆိုရင်ဘာအတွက်ပြောတာပါလဲရူပဝဆရာကုသိုလ်နဲ့ကရိယာအတွက်ပြောတာပါနော်ဒါဆိုရင်ဘာစိတ်ကြံပါမလဲရူပဝဆရာဝိပဿနာเนาะအဲ့တော့ရူပဝဆရာဝိပဿိတ်ဆိုတာရူပမြမကြီးတွေရဲ့ပဲเนาะပရိသေရိစသည်ကိစ္စတတ်တဲ့စိတ်ဒါဆိုရင်ရူပဝဆရာဝိပဿိတ်တို့ဒီလေမမေးစီလိုလိုက်တာပါမယ်အရူပဘုံဆိုတဲ့အတွေ့အရူပဘုံ၌ဖြစ်ဖို့ယံပရိသေရိစဟူသောအကြောင်းမရှိသောကြောင့်အဲ့တော့ရူပဘုံမှာပဲเนาะရူပဝဆရာဝိပဿိတ်တွေဆိုတာပဋိတ္တိเนาะစာတိကိစ္စတက်ပြီးတော့ဖြစ်မယ်အရူပဘုံဖြစ်တဲ့အတွက်အရူပဘုံမှာကြတော့เนาะပဋိတ္တိဟူသောအကြောင်းမရှိเนาะဒါဆိုရင်ရူပဝဆရာဝိပဿိတ်တွေဒီအရူပဘုံမှာမဖြစ်ပါဘူးတဲ့เนาะ1996စာမျက်နှာ135ရဲ့နံပါတ်3မိကွန်ဒုတိယတပုတ်ပါเนาะအသင်စာဖြည့်သူ၌ဝိထုယုတ်ဘယ်နှပါရထားပါသည်နီအဘဲကြောင့်နီဖြည့်ဆိုပါเนาะအဲ့တော့ဒီအဘောကတော့ဓမ္မမိတ်ဆွေတို့ဖြည့်နိုင်ပါတယ်เนาะအဲ့တော့ဝိထုယုတ်ဘယ်နှပါရထားပါသည်နီဆိုရင်ဝိထုယုတ်6ပါးလုံးရရှိထားပါတယ်ပေါ့เนาะအဲ့တော့အကြောင်းပြချက်ကပြည့်စုံသောအိန္ဒြေရှိသောပုဂ္ဂိုလ်ကိုကာမဘုံမှရအပ်ပြီးတော့စာဖြည့်သူသည်ကာမဘုံသားเนาะအဲ့တော့အိန္ဒြေချို့ခြင်းလည်းမရှိဘူးเนาะပြည့်စုံသောအိန္ဒြေရှိသောသူဖြစ်သောကြောင့်ဖြစ်ပါသည်ပါ1998နံပါတ်3မိကွန်မှာအောက်ပါပြဿနာ2ရပ်ကိုအကြောင်းခိုင်လုံစွာဖြည့်ရှင်းပြပါเนาะရူပမြမကြီးများငိုမဲ့ခြင်းရှိမရှိအရူပမြမကြီးများပြုံးရယ်ခြင်းရှိမရှိเนาะအဲ့ဒီမှာငိုမဲ့ခြင်းဓမ္မမိတ်ဆွေတို့လိုင်းတာပါเนาะငိုမဲ့เนาะငိုတယ်ဆိုတာမှာဓမ္မမိတ်ဆွေတို့ဒေါသစွာလေးကိုမှတ်ထားเนาะဟိုပြုံးရယ်တာတို့အိတ်ငိုက်တာတို့ ਨੇ เนาะဒါเนาะအရူပမြမာတွေမေးတာကြတော့သူကယုတ်တရားမရှိတာကိုရမမိတ်ဆွေတို့မေးချင်တာเนาะအဲ့တော့ရူပမြမာကြီးမှာငိုမဲ့ခြင်းရှိမရှိဆိုတာကြတော့သူကเนาะเนาะဒေါသပေါ့เนาะရူပမြမာကြီးတွေမှာငိုမဲ့ခြင်းရှိမရှိဆိုရင်เนาะရူပပုံမှာဒေါသမှုတွေเนาะဒေါသနဲ့ရှင်တဲ့ဒေါသမှုတွေဖြစ်ခွင့်မရှိအကြောင်းကိုပြမယ်ဆိုရင်เนาะရမမိတ်ဆွေတို့လိုင်းတာပါမယ်ဒေါသသည်နိဝရဏတရားစင်စစ်ဧကံဖြစ်သောကြောင့်เนาะအဲ့တော့ရူပဘုံအရူပဘုံဆိုတာเนาะနိဝရဏတရားတွေကိုပယ်ခွာပြီးမှဒါဇန်နေကိုရအောင်เนาะအာထုတ်တဲ့ဘာဝနာเนาะအဲ့တော့ဒေါသဆိုတာလည်းเนาะနိဝရဏတရားစင်စစ်ဖြစ်ပါတယ်တဲ့เนาะဒါဒေါသမှုစဒွေဖြစ်ဖို့ဆိုရင်ဘာနဲ့တကွာဖြစ်ရမလဲဆိုရင်ဒေါသနဲ့တကွာဖြစ်ရမယ်ဒါကြောင့်မို့လို့เนาะဒေါသနဲ့တကွာဖြစ်တဲ့ဒေါသမှုတွေသည်ရူပဘုံ၌ဖြစ်ခွင့်မရှိပါเนาะအဲ့တော့ဒေါသမှုတွေမဖြစ်နိုင်တဲ့အတွက်ငိုမဲ့ခြင်းမဖြစ်နိုင်ပါเนาะမှတ်စုထဲမှာတော့ဓမ္မမိတ်ဆွေတို့ဟိုအရူပမြမာကြီးတွေเนาะအဲ့တော့မြမာတွေမှာဆိုရင်ရူပမြမာအရူပမြမာเนาะဒေါသမှုစိတ်ဖြစ်ခြင်းရှိပါသလားဆိုရင်မရှိပါเนาะအဲ့တော့ဘာကြောင့်မှလဲဆိုရင်ဒေါသာနိဝရဏတရားစင်စေဧကံဖြစ်သောကြောင့်เนาะဒေါသနဲ့တကွာဖြစ်တဲ့ဒေါသမှုတွေသည်ရူပဘုံ၌ပင်ဖြစ်ခွင့်မရှိเนาะအဲ့တော့အရူပဘုံမှာလည်းဖြစ်မလားဆိုရင်အရူပဘုံမှာလည်းမဖြစ်နိုင်ပါဘူးเนาะမဆုစာမျက်နှာ239မှာရှိပါတယ်เนาะအဲ့ဒီအကြောင်းပြချက်တွေကဓမ္မမိတ်ဆွေတို့เนาะတောက်လျှောက်မေးပါเนาะအရူပမြမာကြီးများပြုံးရခြင်းရှိမရှိเนาะဒါလည်းဓမ္မမိတ်ဆွေတို့ဖြေထားပါတယ်နော်အဲ့တော့ပြုံးရရန်အတွက်ပထမတစ်ချက်ကဘာကိုရေးပါမလဲနော်ပြုံးရဖို့ဆိုရာယုတ်တရားရှိရပါမယ်တဲ့နော်အဲ့တော့အရူပမြမာကြီးတွေမှာယုတ်တရားမရှိတဲ့အတွက်မပြုံးရနိုင်ပါနော်ဒါဆိုရင်အရူပမြမာကြီးတွေမှာယုတ်တရားမရှိတာဘာဘာဝနာရဲ့အစွမ်းပါလဲဆိုရင်နော်ရူပဝိရာကဘာဝနာရဲ့အစွမ်းနော်အဲ့တော့ယုတ်အားလုံးကိုသူကဆက်စုပ်တယ်ပေါ့နော်ဘာဝနာရဲ့အစွမ်းနော်အဲ့တော့ယုတ်ရူပနော်အဲ့ဒီမှာဓမ္မမိတ်ဆွေတို့ကအရှိရလေအရူပလို့ထည့်လိုက်ရင်လုံးဝအတိတ်ပဲအပြောင်းသွားပါမယ်။
နော်ရုပ်ကိုနော်ဆက်ဆုပ်သောဘာဝနာရဲ့အစွမ်းဆိုတာရူပနော်တန့်နှစ်သက်ချင်းကင်းတယ်ဆိုဝိရာဂနော်ဘာဝနာရဲ့အစွမ်းနော်အဲ့တော့အရူပပြမဆိုတာရူပဝိရာဂဘာဝနာရဲ့အစွမ်းကြောင့်သူကအရူပဘုံမှာဖြစ်တဲ့ပြမကြီးတွေမှာနော်အဲ့တော့ရုပ်အားလုံးကိုသူကနော်ဆက်ဆုပ်တဲ့ဘာဝနာရဲ့အစွမ်းဆိုတော့အရူပပြမဘုံမှာဖြစ်ပြီးဆိုရင်ရုပ်တရားလုံးဝမရှိအဲ့တော့ပြုံးရဖို့ဆိုတာလည်းသူကရုပ်တရားရှိရမယ်အဲ့တော့အရူပပြမကြီးတွေမှာရုပ်တရားလုံးဝမရှိတဲ့အတွက်နော်သူကပြုံးရခြင်းမဖြစ်နိုင်ပါဘူးနော်1998နံပါတ်2မိကောမှာဓမ္မမိတ်ဆွေတို့နော်အာရဘဗျမကြီးများသောတာပတ္တိမဲ့ရနိုင်မရနိုင်ရဲ့အိမ့်ငိုက်ခြင်းရှိမရှိနော်အဲ့တော့သောတာပတ္တိမဲ့ရနိုင်မရနိုင်ကဓမ္မမိတ်ဆွေတို့အရှိမမေးပြီးသွားပြီနော်ဒါကြောင့်မလို့မထည့်ထားတာနော်အဲ့တော့ဓမ္မမိတ်ဆွေတို့ပြန်ပြီးတော့နော်မှတ်မိလားပြောကြည့်ပါဦးသောတာပတ္တိမဲ့ရဖို့ဆိုရင်အဲပရတောဂောတာဆိုတဲ့နော်အဲ့တော့သူတစ်ပါးဓမ္မတရားသံဆိုတဲ့အကြာနော်မရှိဘူးဆိုရင်တာဝကတို့ရဲ့တန်တန်မှာမဖြစ်နိုင်နော်အဲ့တော့တရားနာစရာမလိုတဲ့နော်အဲ့တော့ဖရာပြည့်စေကဗုဒ္ဓတို့သည်လေလူပေါ်မှာတပါအခြားသောဘုံတွေမှာဖြစ်နိုင်နော်ဒီနှစ်ချက်ကြောင့်နော်အဲ့တော့အရူပနော်မြမကြီးများဘဝအနေနဲ့သူကသောတာပတ္တိမဲ့မရနိုင်ပါဘူးနော်အဲ့တော့အရူပမြမကြီးတွေမှာခုနကပြုံးရခြင်းမရှိဆိုရင်လေရုံမရှိတာနဲ့ဖြည်တယ်ပေါ့เนาะအဲ့တော့အိမ်ငိုက်ခြင်းရှိမရှိဆိုရင်လည်းအိမ်ငိုက်တယ်ဆိုတာလည်းသူကခန္ဓာကိုယ်ရှိတဲ့ပုံကမှာပဲဖြစ်တယ်เนาะအဲ့တော့အာရုပပြမတို့သည်เนาะရူပဝိဒါကဘာဝနာရဲ့အစွမ်းနဲ့ရုပ်တရားမရှိနာတသက်တာရှိတဲ့အတွက်အိမ်ငိုက်ခြင်းမဖြစ်ပါဘူးเนาะနံပါတ်3မိကောနော်တပိုင်းရဓမ္မမိတ်ဆွေတို့မေးနေကြတဲ့အတိုင်းနော်အတင်းစာဖြေသူမှာစိတ်စစ်တသိမ့်နန္တရားများမှီ၍ဖြစ်သောဝိထုယုတ်ပွားမိများရနိုင်ပါသည်ဤအကြောင်းပြဆုံးဖြတ်၍ဒါရမယ်ပေါ့နော်နောက်တပိုင်းကိုပူဇော်ကြည့်ပါဦးဉာဏ်သည်တဲ့မြည်သည့်ဝိထုယုတ်ကိုမှီ၍ဖြစ်ပါသည်ရှင်းပြပါနော်အဲ့တော့ဉာဏ်ဆိုတဲ့အခါကျတော့ဓမ္မမိတ်ဆွေတို့ကဉာဏ်ပညာနော်ပညာတရေစေတသိက်နော်အဲ့ဒါဉာဏ်ပညာတရေစေတသိက်နော်ပညာရှင်နဲ့စိတ်ကိုပဲဓမ္မမိတ်ဆွေတို့ယူလိုက်မယ်ပေါ့စိတ်ဆိုတော့သူကတိဟိစိတ်နော်အဲ့တော့တိဟိစိတ်ကဘယ်နှပါးရှိပါလဲ58ပါးရှိပါတယ်နော်အဲ့တော့ဝိထုယုတ်ကိုမှီ၍နော်မြည်တိဝိထုယုတ်ကိုမှီပါတနည်းဆိုတော့ဓမ္မမိတ်ဆွေတို့တိဟိစိတ်ဆိုတာနော်သူကပင်စဩကာရဘုံမှာလည်းဖြစ်နိုင်တယ်နော်အဲ့တော့နော်စတုဩကာရဘုံမှာလည်းဖြစ်နိုင်တယ်နော်ဒါဆိုရင်ပစ္စဩကာရဘုံ၌ဖြစ်ခိုက်ဆိုရင် तू ကဝိထုယုတ်ကိုမှီတယ်နော်စတုဩကာရဘုံ၌ဖြစ်ခိုက်ဆိုရင်ဝိထုယုတ်ကိုမမှီပါနော်အဲ့တော့နော်ဒီမှာမိတ်ဆွေတို့မှတ်စုတဲ့ရပဲအမေးဖြေတဲ့ရပဲကြည်လိုက်လို့ရပါတယ်နော်စိတ်ဟူသည်ပစ္စဩကာရဘုံ၌ဖြစ်ခိုက်ဝိထုယုတ်ကိုမှီပြီးတော့နော်စတုဩကာရဘုံ၌ဖြစ်၌ဝိထုယုတ်ကိုမမှီပါနော်ဒါဝိထုယုတ်ကိုမှီရဲ့စိတ်မှန်သမျှရဲ့သဘောကိုပြောလိုက်တယ်ပေါ့နော်ဒါဆိုရင်နော်ဉာဏ်သည်ဆိုတဲ့နေရာမှာဓမ္မမိတ်ဆွေတို့ဘာကိုကောက်လိုက်ပါမလဲဉာဏ်နှင်းရှင်သောတိဟိစိတ်တို့သည်နော်အဲ့တော့ထိုက်သည့်အားလျော်စွာနော်အဲ့တော့ပင်စဩကာရဘုံမှာဖြစ်ခိုက်ကတော့သူကဟရိယဝိထုယုတ်ရှိတဲ့အတွက်မှီပါမယ်စတုဩကာရဘုံ၌ဖြစ်ခိုက်ဝိထုယုတ်ကိုမမှီပဲဖြစ်ကြပါတယ်1999နံပါတ်3မိကုံးပေါ့နော်စာမျက်နှာ140ပါနော်ဒါဝဲဓမ္မမိတ်ဆွေတို့မိတာနော်ဓမ္မမိတ်ဆွေအရူပဗျမကြီးများပြုံးရမှုရှိမရှိနော်ရပါမယ်နော်2009မိကုံးမှာကြတော့စာမျက်နှာ142နံပါတ်3မိကုံးနော်ဝိထုသင်္ဃဟပဲမှတ်လိုက်ရင်ရပါပြီနံပါတ်3ရဲ့ဒုတိယတစ်ပိုက်မှာအရိဘောဗြမဘဝဖြင့်သောတာပတ္တိမရနိုင်မရနိုင်ပေါ့နော်မရနိုင်ခြင်းအကြောင်းပေါ့နော်2000ခုနှစ်ဆက်ပါမယ်နော်နံပါတ်3မိခွန်မှာစာမျက်နှာ144မှာရှိပါတယ်နံပါတ်3ရဲ့ဒုတိယတစ်ပိုင်းပေါ့နော်
Mi jang ma sha me shi hu do saka mman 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 go le ti ga a lu cha song phyat ba no di me kong pong san tai wo dhamma maitri lu shin nan ma phi tha da le shi ba de no a lo be ne ya dhamma maitri lu phi ma le so yin no a lo mi jang so ra tu a karma pong tha bo no a lo karma pong ma tu a no vithu yop ba na ba ya ba le so yin vithu yop 6 ba နော် အဲ အကြောင်း ပြချက်က ပြည့်စုံ သော အိန္ဒြေ ရှိ သော ပုဂ္ဂိုလ် ကို ကာမ ဘုံ၌ ရအပ် သော ကြောင့် နော် ဒါ ဆိုရင် မိ ချောင်း က လည်း သူ က ကာမ ဘုံ သာ ဖြစ် နေတယ် နော် အဲ့တော့ သူ က လည်း ဝိထု ယုတ် ပေါ့ နော် ပြည့်စုံ သော အိန္ဒြေ ဝိထု ယုတ် 6 ပါး လုံး ရ နိုင် တယ် ဒါ ဆိုရင် စိဝ ဝိထု ပေါ့ နော် စိဝ ပတာတ မချို့ တက် နိုင် ပေါ့ မချို့ ခေါင်း မှာ ပေါ့ နော် ဒါ ဆိုရင် မိ ချောင်း မှာ ရှာ မရှိ ဆိုတဲ့ စကား က မမှန် ပါဘူး ပေါ့ နော် နှစ်ထောင်နှစ် ခုနှစ် နံပါတ် 4 မိကုန် မှာ ပူဇော် ပါမယ် รูปภะเมมาจีมญาไนกานะสีวากายะมะชิจินอาจารย์โกရှင်းပြ၍รูปภะเมมาจีมญาไนอเบจาสักขุตตอตะ2ปาโกยาสิบาตะนี้ภิสุเกบาเนาะอะแล้วปัสสุมาสามญะนา 206 บาเนาะอปอเนาะ အရှိရ မေကုန် မေပိသား ဆိုတော့ ဓမ္မမိတ်ဆွေတို့ အဖြစ် ပေး မထား ဘူး ပေါ့ နော် အဲ့တော့ အဲ့ဒီ နေရာ မှာ ကြည့် လိုက်ရင် လည်း ဝိထု သင်္ကေဟ မှာ ဓမ္မမိတ်ဆွေတို့ အမြဲ တမ်း မေး ပါတယ် နော် ဒီ မှာ ကတော့ နော် သက္ခုသောတာ 2 ပါး ရ ခြင်း အကြောင်း မှာ တွဲ ပြီး တော့ မေး ပါတယ် နော် အဲ့တော့ သက္ခုသောတာ ဝိထု ယုတ် 2 ပါး ရ ခြင်း အကြောင်း ရင်း ကြ တော့ နော် ရူပ ပြမာ တို့ သည် နော် ဘာ အတွက် ပါ လဲ ဆို ရင် နော် အဲ ဖျား ဖို့ ဖို့ ရ တရား နာ ဖို့ ရ နော် သာတိ အကျိုး 5 သက္ခု နဲ့ သောတာ ဝိထု ယုတ် 2 ပါး တို့ ၌ တမ္ပက် ခြင်း မကင်း ကြ သည် တော့ ကြ သက္ခု သောတာ ဝိထု ယုတ် 2 ပါး ကို ရ ကြ ပါ သည် ပေါ့